ားလုံးပဲမင်္ဂလာပါရှင့်ကျမတို့ A25 မြန်မာ audio book channel မှာကြိုဆိုပါရစေ။စိုင်းစရာပမောသိန်းဖီရေးသားချတဲ့ Elon Musk ရဲ့ sound ထက်ကအပိုင်း9ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီအချိန်မှာ Tesla company ဟာ San Carlos မြို့ Being Stream အမှန်1650ကကြီးမားတဲ့အဆောက်အုံကြီးတစ်ခုကိုချက်ငါပြော့ရုံခန်းကိုအဲ့ဒီမှာပြောင်းဖွင့်ပါတယ်။အဆောက်အုံကြီးမားတာကိုအခွင့်ကောင်းယူပြောင်းမှအဆောက်အုံထဲမှာ battery ဆက်ရုံဖွင့်နေယူရီးယားနိုင်ငံမှာဖွင့်ချတဲ့ battery ထုတ်တဲ့ဆက်ရုံကိုသူပိတ်လိုက်တယ်။အဲ့ဒီလိုလှုပ်လိုက်တဲ့အတွက်ချက်လုပ်ပြီးတဲ့ battery တွေကိုယူရီးယားနိုင်ငံကနေသူတို့စီးသင်ရတဲ့ဈေးရိတ်တက်တာသွားပါတယ်။ Michael Musk ဟာ Tesla ကိုရှောက်လာပြီးမကြခင်မှာပဲကုမ္ပဏီရဲ့စိတ်ပွက်ဖွယ်ရာအခြေအနေတွေကိုမြေကျွေးလိုက်ရတယ်။ company ဟာကားတစ်စီးတောင်မထုတ်နိုင်သေးပါဘူး။ငွေတွေကလည်းမြောင်တဲ့သွန်ချတယ်လို့တက်တော့လည်းကုန်နေပါတယ်။ကားရောက်ချမဲ့လူကြီးညာခြားရက်တွေကိုမကြခဏရွှေ့ပြောင်းနေရတယ်။ရွှေ့ဆိုင်နေရတယ်။ engineer တွေဟာအလုပ်လုပ်ရမှရည်မှန်းချက်မရှိဘဲလုပ်ကြရတွေလုပ်နေကြတယ်။ဒါကြောင့်မလို့ CEO Musk ဟာ Tesla ကိုအောင်မြင်တဲ့ company ကြီးတစ်ခုဖြစ်လာအောင်လုပ်ဖို့ထက်အခြေအနေပိုဆိုးမသွားခင်မှာကုမ္ပဏီကိုရောင်းထုတ်ဖို့စိတ်ကူးပါတယ်။သူအဲ့လိုစိတ်ကူးရတဲ့အကြောင်းက Tesla ဟာအခြေအနေပိုဆိုးသွားရင်ယင်းဒီမြုပ်နှံထားသူတွေရဲ့ချက်ဝင်ထားတဲ့ငွေတွေရှုံးသွားနိုင်ပါတယ်။အဲ့ဒါကိုမဖြစ်အောင်တားဆီးချက်လုပ်ပါ။ဒါပေမဲ့ Elon Musk က Tesla ကိုရောင်းထုတ်မဲ့အကြံကိုလုံးဝသဘောမတူပါဘူး။ Ibahan နဲ့ Tapini တို့ထူထောင်တဲ့ Tesla ကုမ္ပဏီမှာယင်းဒီမြုပ်နှံငွေတွေအများကြီးချက်ဝေတဲ့သူ့ရွေချက်ဟာမော်တော်ကားလုပ်ငန်းမှာအပြောင်းအလဲကြီးဖြစ်သွားအောင်လက်စကားကိုတီထွင်ထုတ်လုပ်ဖို့ပါပဲ။ဒါကြောင့် Tesla ကိုရောင်းဖို့သဘောမတူတာပါ။ဒါပေမဲ့လောလောဆယ်မှာ Tesla ရဲ့အခြေအနေကတော့ဆိုးနေပါတယ်။ကားထုတ်ရောင်းရမယ့်အချိန်နောက်ကျနေပြီးဘတ်ဂျက်ကမလောက်။ကုန်ကျစရိတ်အရင်များနေတယ်။ engineer တွေဟာပြဿနာတွေကိုမဖြေရှင်းနိုင်ကြဘူး။အဲ့ဒါတွေကို Elon Musk ကောင်သိပါတယ်။ဒါပေမဲ့သူ Tesla ကိုဘယ်လိုနည်းနဲ့မှရောင်းထုတ်ချင်မလို့ချင်လို့တခုလောက်ဖို့သူဆုံးဖြတ်လိုက်ပါတယ်။အဲ့ဒါက Musk ကို CEO အဖြစ်ကနေဖယ်ထုတ်ပြစ်လိုက်ဖို့ပါပဲလို့ Strawberry ကတော့ပြောပါတယ်။2019ခုနှစ်ဒီဇင်ဘာလ3ရက်နေ့မှာ Writer Book အဖွဲ့က Street Drawing ကို Musk ရဲ့ CEO နေရာမှာစာထုတ်ခန့်လိုက်ပါတယ်။ Drawing ဟာ Silicon Valley မှာ Computer Memory ကွန်ပျူတာမှတ်ဉာဏ်ပစ္စည်းထုတ်တဲ့ company ကိုတည်ထောင်ခဲ့တဲ့အတွေ့အကြုံရှိခဲ့တာပါ။ဒီကိတော့သူဟာ CEO ရတုအတွက်အီလွန်မတ်ရဲ့ဦးစားပေးပထမလူမဟုတ်တဲ့ဒုတိယလူပါ။ဦးစားပေးပထမလူဟာသူနေတဲ့ East Coast ကနေပြောင်းမလာခြင်းလို့ Drawing ဟာ CEO ဖြစ်လာခဲ့တာပါ။ဒီကတော့သူ Tesla ကိုရောက်လာကြဟာလွတ်လပ်ပြီးဦးစားပေးနိုင်တဲ့ CEO တယောက်အဖြစ်ချက်အီလွန်မတ်ဖြစ်ချင်တဲ့စံနှုန်းကိုအကောင့်ထည့်ဖို့ပေးတဲ့သူတယောက်ဖြစ်ပါ။တစ်ချိန်တည်းမှာအီလွန်မတ်ဟာ Tesla ရဲ့မကောင်းသတင်းတွေကိုရှော့နေသွားစေဖို့နဲ့Tesla ရဲ့ကောင်းသတင်းတွေကိုလူတွေသိအောင်လှုပ်တင်ကြီးညာချက်တွေချုပ်ပြနေသတင်းသမားတွေနဲ့အင်တာဗျူးလုပ်ဖြေကြားပေးပါတယ် Boostra Car ဟာ2008ခုနှစ်စမ်းမှာလူတွေကိုရောင်းချပေးတော့မယ် White Star လို့အမည်ပေးထားတဲ့ဇာတ်လေးပေါက်ပါ Lexus City Car ကိုလည်းဒေါ်လာ5000နဲ့ရောင်းပေးမယ် White Star Car တိဆောက်ဖို့စက်ရုပ်တစ်ခုကိုတိဆောက်နေတယ်လို့လည်းပြောတယ်နောက်ပြောမှာ Tesla ကုမ္ပဏီဟာသူရောင်းချမဲ့ Lexus Car တွေအတွက်showroom ကားပြကန်အစ်စ်တွေတိဆောက်နေတယ်လို့လည်းသူပြောပါတယ်။ Pepep ကအရာရှိဟောင်းတူဖြစ်တဲ့ Bisolito ဟာ Mablo Park ကကား showroom ကိုရောက်သွားပါတယ်။အဲ့ဒီမှာ Elon Musk ကကားလာကြည့်သူတွေကိုရှင်းပြနေတာတွေ့ရတယ်။သူကကြည့်ရတာအလွန်တက်ကြွတယ်လို့ Solito ကတော့ပြောပါတယ်။တရေကြခင်အနဲ့ဗောင်းပြီးရှေးဝှက်ထားတဲ့ Elon Musk က Roadster ကားဟာစွန့်ဤပြစ်ပေမဲ့အလွန်ပေါ်ပါကြောင်တက်တေပြဖို့လူတန်ကြီးတယောက်ကိုကားကိုလေထဲမှာမြောက်ပြခိုင်းပါတယ်လူတန်ကြီးဟာကားကိုလက်နှစ်ဖက်နဲ့စုပ်ကိုင်ပြောမှလေထဲမှာမြောက်လိုက်ပါတယ်ကားကိုမြောက်တင်ထားတဲ့အချိန်မှာလက်နှစ်ဖက်ဟာကြုတ်ခါနေပါတယ်နှစ်ဖူးကချွေးတီချွေးပေါက်တွေထွက်ကြလာတယ်လူတွေဟာအဲ့လိုပြတာကိုသဘောကျလွန်းလို့လက်ခုပ်တီအားပေးကြတယ်လို့ဆိုလီတိုကတော့ဆက်ပြီးပြောပါတယ်ကားဝယ်မဲ့သူတွေဟာကားရောက်လာနောက်ကျတာကိုမကြည့်နဲ့ဘူးလို့ပြောကြပေမဲ့အီလွန်မတ်ရှင်းပြတာကိုအရေးတူနားထောင်ကြတယ်။ကားဝယ်မဲ့လူလက်တဆုပ်စားပဲကားရောင်းနှောက်ကြလို့ဆိုပြီးကားအတွက်ပေးချတဲ့စပေါ်ငွေတွေပြန်တောင်းကြပါတယ်။ Tesla ကဝန်ထမ်းတွေဟာမကြာခင်မှာ SpaceX ဝန်ထမ်းတွေမကြာခဏမြင်တွေ့ခဲ့ရတဲ့အီလွန်မတ်ရဲ့အခြေတစ်ခုကိုမြင်တွေ့ရပါတယ်။ပြည်သက်နိုင်ငံမှာ Roadster ကားကိုတက်စင်နေတဲ့အချိန်ကားဘော်ဒီမှာ
carbon fiber ချက်ပြားတွေကိုတန့်စင်ဖို့အတွက် adu special လုပ်ထားတဲ့ dux လက်နေခရိယာမရှိလို့ရှစ်ဆက်လုံးမရဖြစ်နေပါတယ်အီလွန်မတ်ဟာအဲ့ဒီပြဿနာကိုသူကိုယ်တိုင်ပြင်ရှင်းလိုက်တယ်အင်္ဂလန်နိုင်ငံကိုသူ့ကိုယ်ပိုင်ချက်လျင်ပြန်မောင်းပြောင်းมาသွားတယ်အဲ့ဒီမှာလိုအပ်တဲ့ dux တွေကိုဝယ်ယူပြောင်းมาပြည်သူနိုင်ငံမှာကားတက်စင်တဲ့စိတ်ယုံထင်အထိပို့ပေးလိုက်ပါတယ်ဒီလိုနည်းနဲ့အီလွန်မတ်ဟာကားထုတ်လုပ်ပြီးမဲ့ရက်တွေကိုအချိန်မကြာရစီအောင်လှုပ်လိုက်တယ် CEO Ibrahim လက်ထက်တုန်းကပစ္စည်းဝယ်ယူစိတ်များလို့ကားထုတ်လုပ်စိတ်ကြီးတဲ့ပြဿနာကိုအီလွန်မတ်ကိုယ်တိုင်ကင်တွဲဖြေရှင်းဖို့ဆုံးဖြတ်လိုက်ပါတယ်အီလွန်မတ်ဟာကားထုတ်လုပ်ကုန်ကျစရိတ်ကိုရှော့ချဖို့အတော်လေးကိုစိတ်အားထက်သန်နေတာပါလို့ငွေစည်းရင်းဌာနညွှန်ကြားမှုပေါ်ပါကပြောပါတယ်သူကတည့်ရက်မှာဝန်ထမ်းအလုပ်ကိုစုယုံပြီးစကားပြောပါတယ်အလုပ်တွေကိုမြင်မြန်ပြီးပြတ်အောင်လုပ်ဖို့အတွက်ဝန်ထမ်းတွေဟာစနေရောတနင်္ဂနွေနေ့ပါအိမ်မပြတ်မဲ့အလုပ်လုပ်ကြရပါမယ်။အဲ့ရင်အလုပ်စပွဲအောင်နာမှအိတ်ကြရမယ်တဲ့။ဝန်ထမ်းတယောက်ကသူပြောတာကိုလက်ခံမအောင်။ဝန်ထမ်းအလုံးဟာအလုပ်ကိုအပြင်းထန်လုပ်နေကြရပြီးအိမ်မပြတ်ရတာကြပြီးဖြစ်တဲ့အတွက်ကြောင့်မလို့မိသားစုနဲ့အနားယူဖို့အတွက်အိမ်ပြင်ချင်းကြတယ်လို့တရားပြမှာပြောပါတယ်။ဒီတော့အီလွန်မတ်ကပြန်ပြောပါတယ်။မင်းတို့ရေမိသားစုနဲ့အတူအနားယူခြင်းရင်ကုမ္ပဏီအရှုံးပေါ်လို့ဒီဝါလီခံတဲ့အခါအကြကြီးအနားယူပါတယ်။ပြိုသူကချက်ပြမှာပြောပါသေးတယ်မင်းတို့ဟာငါ့ကိုစစ်တက်ကလာတဲ့သူလို့ထင်ချင်းထင်ကြမယ်ငါစစ်တက်ကလာတဲ့သူမဟုတ်ပါဘူးဒါပေမဲ့ငါအလုတ်ပြီးအောင်ဘာပဲလုပ်ရလုပ်ရလုံမဲ့ကောင်းဆိုတာသိထားကြပါတယ်တစ်ချိန်တည်းမှာပဲဝန်ထမ်းအလုံးဟာအပန်းစင်တောက်ချနေကြတိုင်းမနေ့ခုနှစ်ရက်နိုင်မှာအစည်းအဝေးခမ်းမတဲ့စုဝေးကြပြမှာဝယ်ယူမဲ့ပစ္စည်းစီရင်တွင်အင်းလုံးမဲ့ကိုပြပြမှာအစစ်စီးခံကြတယ်သူတို့ဝေးခြင်းနဲ့ပစ္စည်းတိုင်းရဲ့တန်ဖိုးကိုသိနေရမှာဖြစ်တယ်လို့အဲ့ဒီပစ္စည်းကိုဘာကြောင့်ဝယ်ချင်တာလဲဆိုတာကိုလည်းခိုင်လုံတဲ့အကြောင်းပြချက်ပေးရတယ်။ခိုင်လုံတဲ့အကြောင်းပြချက်မပေးနိုင်ရင်အဲ့ဒီပစ္စည်းကိုဝယ်ယူဖို့အီလွန်မတ်ခွင့်မပြုပါဘူး။ဝန်ထမ်းတူချင်းစီရဲ့ဝယ်ယူမဲ့ပစ္စည်းစီရင်ကိုပရောဂျက်တာနဲ့အစည်းအဝေးခန်းမရဲ့နေရာမှာ slide ထိုးပြပြီးချလို့အားလုံးမြင်တွေ့ရတာဖြစ်ပါတယ်။အီလွန်မတ်ဟာကနန်းပေါင်းဆက်ကိုပဲစိတ်နဲ့တွေ့ချက်ကြတိတ်ပြီးတော့မှမြင်ပါတယ်။ပြီးတော့ slide ပြတာတွေထဲကကနန်းတလုံးမနေရင်လဲသူချက်ချင်းတွေ့မြင်နိုင်ပါတယ်လို့ညွှန်ကြားမှုပော့ပါကပြောပါတယ်ပော့ပါကအီလွန်မတ်ရဲ့အပြုမူတွေဟာရလူရက်ပုံပေါ်နေပြီမဲ့လဲသူ့ကိုကျူးကျောင်းခိုင်လို့ပြောမှအချက်လက်မမကန်ကန်ရှင်းပြရင်သူတည်ချာနားထောင်တယ်လို့လည်းပြောပါသေးတယ်အီလွန်မတ်ရဲ့အပြင်းအထန်အားထုတ်ကြိုးပမ်းမှုကြောင့် Tesla ရဲ့ပစ္စည်းဝယ်ယူရေးစည်းဟာကျဆင်းလာတယ်လို့ကားထုတ်လုပ်မှုစည်းလည်းရော့ချလာခဲ့ပါတယ်Tesla company နဲ့ပတ်သက်လို့ပြင်ပကဘာတွေပြောနေကြသလဲဆိုတာသိချင်လို့အီလွန်မတ်ဟာအင်တာနက်မှာ Google website ထဲဝင်ပြီး Tesla company နဲ့ပတ်သက်တဲ့သတင်းတွေကိုနေ့စဉ်သူဖတ်ပါတယ်။သတင်းစာကိုလည်းနေ့စဉ်ဖတ်တယ်။တကယ်လို့ Tesla နဲ့ပတ်သက်တဲ့သတင်းစိုးတစ်ခုတွေ့ရင်သူရဲ့လက်ချောက်တွေထဲကတယောက်ကိုအဲ့ဒီကိစ္စမှန်မှန်မှန်ဆိုတာစုံစမ်းခိုင်းပါတယ်။မနေရင် Tesla ကသက်ဆိုင်တဲ့ဝန်ထမ်းတွေကိုချက်ချင်းအရေးယူဖြေရှင်းခိုင်းပါတယ်။နောက်ပြီးတော့သူဟာသူဝန်ထမ်းတွေရဲ့ကိုရီးကိုတာကိစ္စတွေကိုလည်းအလွန်ခရုစိုက်တယ်။ဒီခါမှာဝန်ထမ်းတယောက်ဟာသူ့သားရဲ့မွေးနေ့ပွဲကိုမိနေလို့မွေးနေ့ပွဲအခမ်းအနားကိုမကျက်ဖြစ်ပေရုံးမှာအလတ်လုပ်ပါတယ်။အဲ့ဒီအကြောင်းကြားသွားတဲ့အင်လွတ်မတ်ကအဲ့ဒီဝန်ထမ်းစီအီးမေးလ်ပို့လိုက်ပါတယ်။မင်းရဲ့ပြုမှုဟာခွင့်လွှတ်နိုင်စရာမရှိဘူး။အဲ့ဒီအတွက်ငါအတော်စိတ်ပျက်မိပါတယ်။မင်းရဲ့ဦးစားပေးရမယ့်အရာတွေကိုပြန်ပြန်မှဆန်းစစ်ပါ။ငါတို့ဟာကဘာကြီးပြောင်းလဲဖို့ကြိုးစားနေကြတယ်။အနာဂတ်ကိုပြောင်းလဲဖို့ကြိုးစားနေကြတယ်။ဒါပေမဲ့မင်းဟာအနာဂတ်ရဲ့အရေးကြီးတဲ့အစိတ်ပိုင်းဖြစ်တဲ့မင်းရဲ့သားကိုအလေးမချဘူးတဲ့။စတော့ဘတ်ကတော့အီလွန်မတ်ကိုတခါတည်းဝေဖန်အပြစ်တင်ပြောတတ်ပေမဲ့လည်းအီလွန်မတ်ရဲ့အရှော့မပြေတဲ့စိတ်တက်ကိုတော့သဘောကျနေတဲ့။သူဟာအီလွန်မတ်ရဲ့လက်အောက်မှာ9နှစ်လောက်လောက်ကိုင်းပြီးသွားတော့ပြောင်းလဲသွားပါတယ်။အရင်ကတိတ်တိတ်ဆိတ်ဆိတ်နေတတ်ပြီးစိတ်ယုံကျင်းပြင်မှာခေါင်းငုံချီရှက်တိုက်သွားတတ်တဲ့အင်ဂျင်နီယာတယောက်ကနေအကျိုးသိအကြောင်းသိရှင်းပြတတ်တဲ့သူတယောက်ဖြစ်လာတယ်။အင်ဂျင်နီယာလုပ်ငန်းမှာမရှိမဖြစ်လူတယောက်ဖြစ်လာတယ်။ဘက်ထရီအကြောင်းလက်စီကားအကြောင်းတွေနဲ့ပတ်သက်ရင်ကုမ္ပဏီမှာသူတက်ပိုးသိတဲ့သူတယောက်မှမရှိပါဘူး။ပြီးတော့သူဟာအီလွန်မတ်နဲ့ဝန်ထမ်းတွေကြားမှာဂျာခန်ဆက်သွယ်ပြီးတဲ့သူတယောက်ဖြစ်လာပါတယ်။ဝန်ထမ်းတွေအီလွန်မတ်ကိုမပြောရတဲ့အကြောင်းကိစ္စတွေရှိရင်သူကတော့ကိုစားပြောပြီးတယ်။သူ့ရဲ့အင်ဂျင်နီယာပညာကျွမ်းကျင်မှုနဲ့အလုပ်ပေါ်လေးစားမှုကြောင့်အီလွန်မတ်ရဲ့လေးစားမှုကိုရခဲ့တယ်။သူဟာကုမ္ပဏီမှာနောက်ထပ်နှစ်ပေါင်းများစွာကြာအောင်လုပ်ဖို့ဆုံးဖြတ်ချပါတယ်။
ရိုစတာရဲ့နောက်ထပ်ချုပ်မဲ့လက်စစ်ကားတွေထုတ်လုပ်ချင်တာရင်နဲ့အင်လွတ်မဲ့နဲ့ဆက်ပြီးလက်တွဲလုပ်ကင်ကျက်လို့ရကြောင့်ဖြစ်ပါတယ်။ Tesla ကုမ္ပဏီကြီးချောင်းတာ9နှစ်ကျော်လာပါပြီ။အခုချိန်ထိကားတစ်စီးတောင်မထုတ်နိုင်သေးပါဘူး။ Engineer တချို့ကလည်း9နှစ်ကျော်လောက် Tesla မှာလက်စစ်ကားထုတ်တဲ့ Engineer လုပ်ငန်းကိုလုပ်ကင်ပြီးသွားကြတော့ကိုရောစိတ်ပါပင်မနာကိုမခံနိုင်ကြလို့အလုပ်ထွက်ခုန်ကြပါတယ်။ Tesla ကုမ္ပဏီထောင်ဆမှာပရမဆုံးအလုပ်ဝင်ခဲ့တဲ့ Engineer Ian Wright ဟာဆိုလို့ရှိရင်လူအများဝယ်ယူနိုင်မဲ့ဈေးသက်သာတဲ့လက်စစ်ကားကို Tesla ကဘယ်တော့မှထုတ်နိုင်မှာမဟုတ်ဘူးဆိုပြီးအလုပ်ထွက်သွားပါတယ်။လက်စစ်နဲ့မောင်းတဲ့ truck ကားထုတ်တဲ့ကုမ္ပဏီတစ်ခုကိုထောင်းလိုက်တယ်။ဘာမဆိုဖြစ်အောင်လုပ်တဲ့လူငယ် engineer ဖြစ်တဲ့ Jim Martin ကလည်းကုမ္ပဏီမှာဝန်ထမ်းပေါင်း300ကျော်ဖြစ်လာလို့သူ့ကို Tesla ရဲ့လူကြီးတွေခရုမစိုက်တော့ဘူးလို့ခံစားပြီးအလုပ်ထွက်ဖို့စိတ်ကူချပါတယ်။အလုပ်ထွက်ပြီး Stafford တက္ကသိုလ်ကနေနောက်ထပ်ဘွဲ့နှစ်ခုရအောင်လုပ်ပြောင်းမှလက်စစ်ကားတွေအတွက်ဘက်ထရီထုတ်တဲ့ကုမ္ပဏီတစ်ခုချောင်းဖို့စိတ်ကူချပါတယ်။ဤဟာဘက်အလုပ်ထွက်သွားပြီးကလေးကသူ့နဲ့အတူ Tesla ကိုပူးတွဲတည်ထောင်ခဲ့တဲ့တာပနစ်ကလည်း Tesla မှာမပြောတော့ပါဘူး။သူဟာ Citroen နဲ့မျက်နှာချင်းဆိုင်စကားမပြောဘူး။သူကလည်းလှုပ်ထွက်ဖို့စဉ်းစားနေပါတယ်။12ယောက်မြောက်ဝန်ထမ်းဖြစ်တဲ့စက်မှု engineer Linus ကတော့ Roadster တည်ဆောက်ဖို့အတွက်ဘက်ထရီစနစ် motor electronic ပစ္စည်းတွေလုပ်တဲ့ engineer အဖွဲ့တွေကို9နှစ်လောက်ဦးဆောင်ခဲ့ရလို့ Strobel လိုပဲလက်စစ်ကားနဲ့ပတ်သက်ရင်မသိတာမရှိတဲ့သူတယောက်ဖြစ်လာခဲ့ပါတယ်။အလုပ်ထဲမှာပြဿနာတစ်ခုခုပေါ်တိုင်း Elon Musk ကသူ့ကိုခေါ်ပြီးဖြေရှင်းခိုင်းပါတယ်။မကြာခဏလဲ Elon Musk ရဲ့စူပူချိန်မှောက်မှုကိုလည်းခံရပါတယ်။ဒါပေမဲ့ Elon Musk ဟာလုပ်ချင်တာတစ်ခုခုရှိရင်သူ့နဲ့ပဲတိုက်ပင်းတက်ပါတယ်။ Tesla ဟာကုမ္ပဏီစတင်တဲ့ချိန်တုန်းကအလုတ်ခက်ခဲတဲ့လူတွေထွက်ကုန်ကြပြီမင်းတည်တနာမရှိပါဘာကြောင့်လဲဆိုတော့တက္ကသိုလ်ကပွဲရလာတဲ့အတုံးဆုံးလူငယ်တွေနဲ့မော်တော်ကားထုတ်တဲ့ကုမ္ပဏီကြီးတွေကအတွေ့အကြုံများတဲ့လူတွေကိုလာစာကကောက်ပေးပြီးခတ်ထားလို့ရပါတယ်ဒါပေမဲ့ Tesla မှာတည်တနာတွေတက်လာတယ်အဲ့ဒါတွေဟာငွေနှန်းတွေအလုံးမလုံကြတဲ့ပြဿနာ engineer လုပ်ငန်းနဲ့ပတ်သက်တဲ့ပြဿနာဈေးကွက်မှာကားတွေစတင်မရောင်းနိုင်သေးတဲ့ပြဿနာစတဲ့ကုမ္ပဏီအတွင်းကပြဿနာမဟုတ်ပါကုမ္ပဏီပြပကပြဿနာပါ2008ခုနှစ်အရောက်မှာကမ္ဘာစီးပွားရေးကျဆင်းမှု Global Financial Crisis ကြီးဖြစ်လာပါတယ်ကုမ္ပဏီတချို့များဟာဂျီဝါလီခံရပြောင်းမှာပိတ်သိမ်းသွားကြတယ် Tesla ဟာကုမ္ပဏီမပိတ်သိမ်းရပေမဲ့ငွေအကျပ်တဲဖြစ်နေပါတယ် Roadster ကားတွေထုတ်မယ်ဆိုရင်ဒေါ်လာတန်ပေါင်း140လောက်ကုန်ကြမယ်2004ခုနှစ်ကခန့်မှန်းထားခဲ့တာဒေါ်လာ25တန်ပဲကုန်ကြမယ်လို့ပါပုံမှန်အချိန်ဒီဆိုလို့ရှင် Tesla ကယင်းနီမြုပ်နယ်ချသူစီကနောက်ထပ်ငွေချက်ချက်ဖို့နဲ့ယင်းနီမြုပ်နယ်မဲ့သူအစ်စ်တွေခေါ်လို့ရပါတယ်။ဒါပေမဲ့ဒီချိန်ဟာစီးပွားရေးကျဆင်းနေချိန်ဖြစ်ပါတယ်။အမေရိကန်နိုင်ငံကမော်တော်ကားထုတ်တဲ့ကုမ္ပဏီကြီးတွေတော်တော်များများလဲဒီဝါလီခံမှုပြင်ဆင်နေကြပါသည်။အခုဖြစ်ပွားတဲ့စီးပွားရေးကျဆင်းမှုဟာ1929ခုနှစ်ကဖြစ်ပွားခဲ့တဲ့ကမ္ဘာစီးပွားရေးပြက်ကက်ကြီးGreat Depression ဖြစ်ပြီးရဲ့နောက်အဆိုးဝါးဆုံးဖြစ်ပါတယ်။ဒီလိုအခြေအနေမှာ Elon Musk ဟာ Tesla မှာယင်းနီမြုပ်နှချသူတွေကိုနောက်ထပ်ဒေါ်လာတန်ပေါင်းများစွာယင်းနီငွေထက်ထက်စီးခြင်းအောင်ပြောပြဖို့အကြီးအကျယ်အခက်အခဲတွေ့နေပါတယ်။အခြေအနေကိုစဉ်းစားကြည့်စမ်းပါဗျ။ခမည်းဟာလက်စစ်ကထုတ်မဲ့ကုမ္ပဏီမှာယင်းနီမြုပ်နှချတယ်။အမေရိကကုမ္ပဏီနဲ့ပတ်သက်လို့ကြားနေရတဲ့သတင်းကတော့သတင်းဆိုးတွေပဲဖြစ်ပါတယ်။ကမ္ဘာစီးပွားရေးပြက်ကက်ကြီးဖြစ်နေတယ်။ခင်ဗျားအဲ့ဒီကုမ္ပဏီမှာနောက်ထပ်ယင်းနီးငွေထက်ထက်ချင်မအောင်မလားဗျာလို့အင်လွတ်မက်ကကျွန်တော်ကိုပြောပြပါတယ်။ဒါမှလူဆိုရင်တော့ဒီအချိန်မှာလက်လျှော့လိုက်ပါပြီ။လက်စစ်ကထုတ်တာကိုစက်မလုတ်တော့တက်စလာကိုပိတ်သိမ်းလိုက်မယ်။ဒါပေမဲ့အင်လွတ်မက်ဟာဒါမှလူမဟုတ်လို့အရှုံးပေးမှာမဟုတ်ဘူးဆိုတော့ကျွန်တော်သိပါတယ်။အခန်း9အိမ်တော်ရေးအစီအမပြေမှုနဲ့ငွေကြီးအကျက်တင်ကြုံတွေ့ရခြင်းအင်လွတ်မက်နဲ့Justin တို့ဟာ Los Angeles မြို့ကိုပြောင်းသွားပြီး Bel Air ရပ်ကွက်မှာအိမ်တလုံးဝယ်လိုက်ကြတယ်။သူတို့အိမ်ရဲ့ဘက်ဘက်မှာနာမည်ကြီးသချင်းကြီးသူနဲ့တီဂီတာထွက်လို့ရေးသမား Quincy Jones နေပြောင်းမှာရှားဘက်မှာ Gulgul Park Store TV ဇလန်တွဲကိုရိုက်ကူးထွက်လို့သူ Joe Francis နေပါတယ်။ရိုက်ကူးထွက်လို့သူ Joe Francis နေပါတယ်။ Elon Musk ကလည်းသူတို့ကနေတဲ့ဆင့် Hollywood ရုပ်ရှင်လောကသားတွေနဲ့တီကျွမ်းခင်မင်သွားပါတယ်။ဟောလိဝုဒ်မှာကျင်းပတဲ့ညပွဲလမ်းတစ်ပင်တွေမှာတက်ရောက်တယ်။ဟောလိဝုဒ်မှာညတိုင်းလူလူပါတီပွဲတွေကျင်းပကြတယ်။ဒီတော့အီလွတ်မက်လည်းညတိုင်းလူလူပါတီပွဲတက်တယ်လို့
အီလိုမက်နဲ့အလွန်မဲ့ခင်မင်းရင်းနေတဲ့တငယ်ချင်းဘီလီကတော့ပြောပြပါတယ်။အီလိုမက်ဟာအင်တာဗျူးတစ်ခုမှာခုလိုပြောပူပါတယ်။ကျွန်တော်ဘဝရဲ့ဆေးရခိုင်နှုန်းက Playboy အပျော်ပါလိုက်စားတဲ့လူချမ်းသာဖြစ်ပြီးတော့60ရာခိုင်နှုန်းကအင်ဂျင်နီယာဖြစ်တယ်။ကျမတို့အိမ်မှာအိမ်မုတ်ကိစ္စလုပ်ဖို့ငါးတာဝင်နဲ့၅ယောက်ရှိကြတယ်။ဒါကြောင့်ကျမပါအိမ်မုတ်ကိစ္စမှလှုပ်ဆရာမလိုပါဘူးလို့အီလိုမက်ရဲ့ဇနီးဂျက်စတင်ကမဂ္ဂဇင်းတစ်စောင်မှရေးသားချပါတယ်။ပြီးတော့အခုလိုဆက်ပြီးမှရေးချသေးတယ်။ကျမနဲ့အီလိုဟာဟောလိဝုဒ်ကရန်ပုံငွေရှာတဲ့ပါတီပွဲတွေတက်ကြတယ်။ဟောလိဝုဒ်ကညကလပ်တွေတက်ရင်လည်းအကောင်းဆုံးစပွဲတွေမှာထိုင်ကြရတယ်။ TV မင်းသမီး Paris Hilton ရဲ့ Titanic ရုပ်ရှင်ထဲကမင်းသား Leonardo DiCaprio တို့စပွဲမှာကလပ်ပဲထိုင်ကြတယ်။ Villena တထေးကြီး Reese Prinsen နဲ့ကိုပိုင်ကျုံးဖြစ်တဲ့လက်ကအိုင်စလန်မှာကျင်းပတဲ့ကူကဲကို Larry Page ရဲ့လက်ထက်ပွဲကိုကျမတို့လင်းများသွားတက်ပါတယ်။ရုပ်ရှင်မင်းသား John Cusack နဲ့အင်ကြီးတဲ့အိမ်မှာတဲခရပြီးတော့အဆူရောဘိုနိုရဲ့တချင်းဆိုပြိုင်ပွဲကိုလည်းကြည့်ရှုနားထောင်ခဲ့ကြပါတယ်။ဘိုနိုတချင်းဆိုတော့အမျိုးသမီးတွေအရန်ကိုအားကြကြတာပါ။ Justin ဟာအီလိုနဲ့အဲ့လိုနေရတဲ့ဘဝကိုအတော်လေးကြည်နဲ့နေပုံရပါတယ်။စိတ်ကူးယဉ်ဝတ္ထုရေးတဲ့စာရေးဆရာမဖြစ်တဲ့ Justin ဟာသူတို့မိသားစုအကြောင်းကို blog တွေရေးပါတယ်။အီလိုမဟာငယ်စဉ်ကလေးကကာတွန်းစာအုပ်ထဲက Veronica ဆိုတဲ့ကောင်းမလေးကိုလူမဖြစ်ပဲကာတွန်းပုံမှန်သိပေမဲ့လည်းဆွဆွလလန်ကြိုက်ခဲ့ဘူးတယ်လို့သူ့ကိုပြောပြခဲ့ဘူးတယ်။နောက်ပြီးတော့အီလိုမက်ဟာကလပ်တစ်ခုမှာပါတီတဲ့ရင်မင်းသားလီယိုနာໂດဒီကာပရီယိုကိုရိုစတာကားကိုမောင်းကြည့်ဖို့ဖိတ်ခေါ်ဖူးပါတယ်။လီယိုနာໂດကသူ့ရဲ့ကံလန်းချက်ကိုညှစ်ပဲ့သူ့ရဲ့ကံလန်းချက်ကိုညှစ်ပဲ့လိုက်တယ်။ဂျက်စတင်ဟာဘလော့တွေမှာသူ့ရဲ့မိတ်ဆွေတွေကိုနာမည်ရင်းမသုံးဘဲနာမည်ပြောင်းနေပေးချတယ်။အီလိုမက်နဲ့အရင်ရင်နေတယ်။အီလိုမက်နဲ့အရင်ရင်နေတဲ့မိတ်ဆွေဖြစ်တဲ့ဘီလီကိုဘီဒဟိုဒဲကူလို့ခေါ်ပါတယ်။ဘာကြောင့်လဲဆိုတော့သူဟာဒိုမီနီကန်နိုင်ငံမှာဟိုတယ်တစ်လုံးပိုင်ဆိုင်ချပါတယ်။ဂျက်စတင်ရဲ့အိမ်ကြီးချင်းဂျိုဖရန်စစ်ကိုနက်ဂျူရီယန်နိုက်ဘော့ခ်အိမ်ကြီးချင်းဆိုလို့ခေါ်ထားပါတယ်။ဘာကြောင့်လဲဆိုတော့သူထုတ်လုပ်တဲ့ Girls Gone Wild TV ဇာတ်လမ်းတွေဟာလက်ကိစ္စတွေကိုအသာပေးရိုက်ပြချလုပ်ပါ။အီလိုမတ်ဟာတယောက်တည်းအေးစစ်စစ်နေတတ်တယ်။ဂျိုဖရန်စစ်ကာရော့စကားများပြီးပြပြနေတဲ့တင်သူတို့နှစ်ယောက်ဟာအကျဉ်းစရိုက်မတူကြပြီမဲ့အလွန်တွဲမိကြတယ်။မကြခင်ကဂျိုးဝယ်ထားတဲ့အပန်းဖြေဥယျင်လက်ခံတဲ့ပွဲကိုအီလိုမက်တက်ရောက်ခဲ့ပါတယ်။နောက်တော့ညပိုင်ဂျိုးရဲ့အိမ်မှာကျင်းပတဲ့ပါတီပွဲတိုင်းကိုလည်းသူတက်ပါတယ်။အဲဒီမှာအီလိုမက်ဟာမိန်းကလေးတွေနဲ့တွဲကပြီးမဝတ်မယဲရှိုးရိုရှာတန်ဖြစ်နေလို့ဂျိုးကတွဲကဖို့သူ့ကိုအတင်းစိုက်တွန်းရတယ်။တဲမှာကျုံကမထုတ်ရသေးတဲ့ရိုစတာကားကိုဝယ်ခြင်းလို့အီလိုမက်ရဲ့အိမ်ကိုစိုင်းအဝါတစ်လုံးကင်ပြောင်းမှမနဲ့စော်ကြီးရောက်လာပါတယ်။စိုင်းထဲမှာငွေသားဒေါ်လာ3,000ပါလာတယ်။အီလိုမက်ဟာသူ့ကိုအလွန်အားနာစွာနဲ့ပဲရိုစတာကားမယောင်သေးပါဘူးလို့ပြောလိုက်ပါတယ်။ဂျက်စတင်ကဘလော့တွေမှာတမယိုးကြောင့်မဟုတ်ဘဲထူချတဲ့အီလိုမက်အကြောင်းတစ်ခါတလေမှသူရေးပြတယ်။အီလိုမက်ဟာအမြဲတမ်းလိုလိုပြုံးနေတက်လို့နေ့လိုဖွဲကောင်းနေ1873ခုနှစ်ကထုတ်ဝေတဲ့ဝတ္ထုစာအုပ်တအုပ်ကိုလေလံပွဲတစ်ခုမှာဒေါ်လာ2000ခွဲနဲ့လေလံဆွဲပြောမှာသူ့ကိုမွေးနေ့လက်ဆောင်ပေးခဲ့တယ်။အီလိုမက်ဟာတထေးကြီး Richard Branson ပိုင်နဲ့နက်ကအိုင်စလန်ကျွန်းကိုသွားပြောမှာပြည်တွင်ဝတ်ကြီးချုပ် Tony Blair နဲ့ Richard Branson တို့နဲ့အတူအပန်းဖြေခဲ့ကြောင်းကိုလည်းရေးပြပါတယ်။သူတို့၃ယောက်ကိုရိုက်ချတဲ့တပ်ပုံတပုံဟာတရင်စာတစောင်မှာပါလာပါတယ်။ Tony Blair နဲ့Richard Branson တို့ဟာကြီးကြီးမောမောစကားပြောနေကြပေမဲ့အင်လိုမတ်ဟာတစုံတစ်ခုကိုလေးလေးနက်နက်စဉ်းစားတွေးတောနေပုံရှားပါတယ်။ကျမဒီတပ်ပုံကိုမြင်တာနဲ့သူဟာအလုံနဲ့ပတ်သက်တဲ့အီးမေးလ်တစ်စောင်ကိုဖတ်ပြီးလို့အဲ့ဒီထဲကအကြောင်းကိုတွေးနေမှချက်ချင်းသိလိုက်တယ်။တပ်ပုံရိုက်လိုက်တာကိုသူသိလိုက်ပုံမပေါ်ဘူးလို့ Justin ကသူ့ရဲ့ blog မှာရေးသားချပါတယ်။မနေ့ညကလည်းသူဟာစီးသွားခြင်းလို့အဲ့ရတဲ့ကနေချပြောမှအိမ်သားစီရှောက်သွားတယ်။ဒါပေမဲ့အိန္ဒာနဲ့မဝင်မဲအခန်းဝါမှာမတက်ရက်လက်နှစ်ဖက်ပိုက်ရင်နဲ့မျက်မှောက်ကျုပ်ပြီးတခုခုကိုစဉ်းစားနေတာကိုကျမတွေ့ရတယ်လို့စိတ်ရေးပါတယ်။တရင်စာတွေကသူ့အကြောင်းအစင်းဆက်မပြက်ရေးသားပေါ်ပြနေကြလို့အင်လွန်ဘက်ကလူတွေကပို့ပြီးမှတိလာကြတာပါ။အရှင်ကသူ့ကိုပေးဘက်ကုံနေနဲ့ချမ်းသာလာသူလို့လူတွေကသိထားကြပါတယ်။အခုတော့ Space H တ
Tesla ကုမ္ပဏီတွေချောင်းချောင်းပြောမှာထူးခြားတဲ့စီးပွားရေးသမားလူချမ်းသာလို့သိလာကြပါတယ်။ Elon Musk ကလည်းသတင်းစာတွေမှာသူ့အကြောင်းရေးသားဖော်ပြပေးနေကြတာကိုသဘောကျကြေညာနေပါတယ်။ Elon Musk ဟာလူထုနဲ့သတင်းသမားတွေအတွက်နာမည်ကောင်းရနေချိန်မှာသူ့လုပ်ငန်းတွေမှာစိုးရိမ်ပူပန်စရာတွေဖြစ်ပေါ်နေပါတယ်။ SpaceX ကုမ္ပဏီရဲ့ဒုတိယအကြိမ်ကုန်ဝန်းကျုံ့ပြန်လွတ်ကျင်တာမအောင်မြင်ခဲ့သလို Tesla ကုမ္ပဏီဟာလည်းအခုချိန်ထိကားတစ်စီးမှမထုတ်လုပ်နိုင်သေးပါဘူး။အင်လွမတ်ဟာအဲ့ဒီလုပ်ငန်းတစ်ခုအတွက်ဒေါ်လာသန်း100ရင်းနေချပြီးကျောင်းဝက်လောက်ဟာမဲမဲရရအလုံးမဖြစ်ပေကုန်သွားခဲ့ပါတယ်။ Tesla က Roadster ကချုံမဲ့ရက်ကိုမကြာခဏရွှေ့ဆိုင်နေရလို့အင်လွမတ်ရဲ့နာမည်ကိုထိခိုက်စင်လာပါတယ်။ Silicon Valley ကလူတွေဟာအင်လွမတ်ရဲ့ငွေကြေးပြဿနာတွေအကြောင်းအတင်ပြောနေကြပါတယ်။လွန်ခဲ့တဲ့လအနည်းငယ်ကအင်လွမတ်ကိုအကြီးအကျယ်ချီးကျူးရေးသားခဲ့ကြလို့သတင်းစာတွေဟာအခုတော့သူ့အကြောင်းဝေဖန်ရေးသားထားကြပါတယ်။ The New York Times သတင်းစာကြီးကလည်း Tesla ရဲ့ဂီယာအုံပြဿနာကိုပုံကြီးချက်ရေးသားထားပါတယ်။မော်တော်ကားအကြောင်းရေးတဲ့ website တွေကလည်း Tesla က Roadster ကိုထုတ်ဖြစ်မှာမဟုတ်ဘူးလို့လည်းရေးကြပြန်ပါတယ်။နှစ်ထပ်ခုနှစ်ခုနှစ်ကုန်မှာ Elon Musk အတွက်အခြေအနေတွေဟာအတော့ကိုစိုးဝါလာပါတယ်။Valley's Wake ဆိုတဲ့ Silicon Valley's ကဝေဖန်ရေး blog ပြည့်တဲ့ဘက်ဟာ Elon Musk ကိုဝေဖန်ဖို့လိလာစုံစမ်းနေ။အဲဒီ blog မှာပေးနိုင်ရေးသူ Owen Thomas ဟာ Zip2x.com နဲ့ PayPal တို့ရဲ့နောက်ဆုံးတွေကိုလိလာပြီး x.com ကနေ Elon Musk CEO ရာထူးကဖြုတ်ချခံရတဲ့အကြောင်းကို blog ပြည့်ပြီးတော့မှ Elon Musk ရဲ့စီးပွားရေးအောင်မြင်ခဲ့တာတွေကိုထိခိုက်အောင်လုပ်ပါတယ်။အဲဒါတင်မကသေးပဲအင်လိုမတ်ဟာ Tesla ကုမ္ပဏီမှာလူတွေအနှံထားတဲ့ငွေတွေကိုအလဟတဖြုန်းတီးနေတယ်လို့လည်းရေးသားထားပါသေးတယ်။အင်လိုမတ်ဟာသူ့အကြောင်းရေးသားချက်တချို့ဟာမဟုတ်မမှန်ကြောင်းသိပေမဲ့အဲ့ဒါတွေကိုတုံ့ပြန်ပြင်ရှင်းဖို့အချိန်မရှိပါဘူး။ဘာကြောင့်လဲဆိုတော့သူရဲ့အလုပ်ထဲမှာပြဿနာတွေတက်နေုံမကပဲသူရဲ့အိမ်တော်ကြီးအခြေအနေလည်းအတော်လေးကိုစိုးဝါနေလို့ပါ။2006ခုနှစ်နှစ်ကုန်မှာသူ့ဇနီး Justin ဟာ3မွာဘူးယောက်ျားလေး3ယောက်ဂိုင်းဒါမီယန်နဲ့ဆက်စပ်ကိုမွေးဖွားပါတယ်။အကြီးနှစ်ယောက်ဖြစ်ကြတဲ့ Griffin နဲ့ Xavier အမွာညီကိုနှစ်ယောက်နဲ့ဆိုရင်တော့သား၅ယောက်ဖြစ်သွားပြီး Elon Musk ရဲ့အပျော်အယ Justin ဟာ၃မွာဘူးမွေးပြီးကလေးကစိတ်ကြယောဂဖြစ်လာခဲ့တယ်တဲ့။၂၀၀၉ခုနှစ်နှွေဦးရောက်တော့ကျွန်တော်တို့မှာအိမ်တော်ကြီးပြဿနာတွေစဖြစ်နေပြီလို့ Elon Musk ကရင်းနှီးသူတချို့ကိုပြောပြပါတယ်။အချိန်နှီးပိုဆိုးလာလို့အိမ်တော်ကြီးပြိုကွဲဖို့အလားအလာရှိနေပြီလို့သူချက်ပြောမှပြောပါတယ် Justin ကလည်းသူ့ရဲ့ blog မှာခုလိုရေးပါတယ်သူတို့နှစ်ယောက်ဟာနေရာတီမှာစိန်ဘတ်စတွန်းကိုအပန်းဖြေခီးသွားကြတယ်အဲ့ဒီမှာချမ်းသာပြီးဩဇာတက်ကမရှိတဲ့လင်မယားနှစ်ယောက်နဲ့ညစာတူစားဖြစ်ကြတယ် Justin ကသူ့ရဲ့နိုင်ငံရေးအမြင်ကိုပြောပြတယ်လင်မယားတွေကယောက်ျားကကျမရဲ့နိုင်ငံရေးအမြင်ကျင်းမြောင်းနေလို့နောက်ပြောင်ပြီးပြောပါတယ်အင်လိုဟာအဲ့ဒီလူပြောတာကိုကျမဘက်ကကောက်ွယ်မပြီးတဲ့အပြင်သူပါလိုက်ရည်ပြီးကျမရဲ့ခေါင်းကိုကလေးတယောက်ပေါ်ပြမှုတလို့အတာပုတ်တယ်လို့ Justin ကသူ့ရဲ့ blog မှာရေးသားချပါတယ်။အဲ့ဒီချိန်နေစပြောမှာ Justin ကအင်လိုမတ်ကိုပြောတယ်။နောက်မှသူ့ကိုလူတွေနဲ့မိတ်ဆက်ပြီးရင်အင်လိုရဲ့ဇနီးလို့သူ့ကလေးတွေရဲ့အမီးလို့မိတ်မဆက်ပြီးပဲဝတ္ထုရေးဆရာမအဖြစ်မိတ်ဆက်ပြီးပါလို့ပါ။ဒီတော့သူပါလောက်တယ်လဲသိလား။အဲ့ဒီခီးသွားနေစဉ်တလျှောက်သူကကျမကိုလူတွေနဲ့မိတ်ဆက်ပြီးတိုင်းအခုလူပြောပါတယ်။Justin ကသူ့ကိုလူတွေနဲ့မိတ်ဆက်ပြီးရင်ဝတ္ထုရေးဆိုင်ရာဆရာမတယောက်လို့ပြောပြီးမိတ်ဆက်ပြီးပါလို့ပြောချပါတယ်တဲ့ဒီတော့လူတွေဟာကျမကိုယူကြကြောင်းတတဝါလေးတနာဆရာတတဝါလေးလို့ကြီးကြတာပေါ့ကျမသူ့ကိုတက်ပစ်ချင်အောင်မုန်းသွားတယ်လို့ Justin ကရေးပြထားပါတယ်2008ခုနှစ်ထဲဝင်လာတော့ Elon Musk ရဲ့လုပ်ငန်းတွေဟာပျံပဓာတွေဖြစ်လာတယ် Tesla ကုမ္ပဏီဟာ Roadster ကားအတွက် Gear Own Motor Evada တွေရဲ့ဒီဇိုင်းတွေကိုပြောင်းပေးရတယ်လို့ကားရဲ့အလေးချိန်ကိုရှော့ချပေးတာတွေအားလည်းလုပ်ပေးရတာကြောင့်ကားဒီဇိုင်းလုံးအသစ်ကစပြီးပြန်လုပ်ရတယ်လို့ဖြစ်သွားပါတယ်။ SpaceX ကုမ္ပဏီကဒါဇင်ပေါင်းများစွာသောဝန်ထမ်းတွေဟာ Quark ကျွန်းပေါ်မှာဆက်ရှိနေပြီးတော့ Falcon 1တုံးပြန်ကိုနောက်ထပ်တစ်ကြိမ်လွတ်တင်ဖို့အတွက်စောင့်နေကြတာပါ။အဲ့ဒီကုမ္ပဏီတစ်ခုရဲ့ဂျူပန်အားထုတ်မှုတွေဟာ Elon Musk ရဲ့ငွေတွေကိုလင်းလင်းမြန်မြန်ကုန်သွားစေပါတယ်။ဒီတော့ Elon Musk ဟာသူစည်းကြီးပေးဝယ်ထားတဲ့ကားအကောင်စားတွေကိုတစ်စီးပြီးတစ်စီးချုပ်ရောင်းနေပါတယ်။
ချောင်းရနေတဲ့ငွေကိုကုမ္ပဏီထဲမှာထည့်တယ်။သူဟာသူ့မှာငွေကြီးအခက်ခဲရှိနေကြောင်းသူ့ဝန်ထမ်းတွေကိုအသိမပေးဘဲနဲ့သူတို့ကိုအလုပ်ကိုကျူးကျူးဆဆနဲ့အကောင်ဆုံးလှုပ်ဖို့ပဲတိုက်တွန်းနေတာပါ။တစ်ချိန်တည်းမှာပဲကုမ္ပဏီတစ်ခုကဈေးကြီးတဲ့ပစ္စည်းဝယ်ယူမှုတွေကိုသူကိုယ်တိုင်စောင့်ကြည့်ပြီးမလိုအပ်ရင်လုံးဝဝယ်ခွင့်မပြုပါ။နောက်ပြီးတော့သူကဝန်ထမ်းတွေကိုပစ္စည်းဝယ်တဲ့နေရာမှာပတ်စံကုန်တဲ့လောက်အကျိုးရှိဖို့တွေ့ချက်တက်အောင်တင်ပြပေးပါတယ်။အဲ့ဒါဟာ space age ကဝန်ထမ်းတွေအတွက်အသစ်အစမ်းဖြစ်နေပါတယ်။ဘာကြောင့်လဲဆိုတော့တခြားအာကာသယာဉ်ထုတ်လုပ်ရေးလွတ်တင်ရေးလုပ်တဲ့ကုမ္ပဏီကြီးတွေမှာပစ္စည်းဝယ်ခြင်းရင်ခွင့်ပြုချက်တောင်းပန်စရာမလိုလို့ပါ။ space age မှာပထမဆုံးအလုပ်ဝင်လာတဲ့သူတွေချက်ကတယောက်ဖြစ်တဲ့ Kimber Brogan ကခုလိုပြောပါတယ်။ကျွန်တော်တို့ဟာပစ္စည်းတစ်ခုကိုဒေါ်လာ2000ပေးဝယ်ရမယ်ဆိုရင်သူကပို့ပြီးမှဈေးသက်သာတဲ့ပစ္စည်းတွေကိုရှာဖို့ဒါမှမဟုတ်ရင်တော့ပစ္စည်းကိုကိုယ့်ဘာသာကိုဈေးသက်သက်သာနဲ့လှုပ်ယူဖို့သူပြောပါတယ်။ဒါပေမဲ့ Quartz ချွန်းကိုသွားဖို့လင်းရင်ပြန်တစ်စင်းကိုဒေါ်လာ9000ပေးပြီးငါဖို့ကြတော့ဝမ်းမလင်း။ဘာကြောင့်လဲဆိုတော့အဲ့ဒီကိုမြင်မြန်သွားပြောမှလှုပ်ရှားရှိတာကိုမြင်မြန်တစ်ချက်လှုပ်လိုက်ရင်အချင်းချလို့ငွေအများကြီးကုန်သွားမှာကိုကာကွယ်နိုင်လို့ပါတယ်။အလုပ်မဖြစ်တဲ့နေ့တိုင်းဟာသူ့အတွက်ငွေတွေအများကြီးဆုံးရှုံးစေတဲ့နေ့တွေလို့သတ်မှတ်ယူရပါတယ်။အီလွန်မတ်ဟာလိုအပ်တဲ့ Tesla နဲ့ SpaceX နဲ့ဆိုင်တဲ့အလုပ်တွေအပေါ်မှာပဲအယုံစူးဆိုင်လုပ်နေတာကြောင့်သူ့ရဲ့အိမ်နောက်ရေးအခြေအနေဟာပိုပြီးမှဆိုးဝါးလာပါတယ်။အီလွန်မတ်တို့ဟာအိမ်မှာကလေး၅ယောက်ကိုကြီးစုထိမ့်သိမ့်ဖို့အတွက်ကလေးချင်းတွေအများကြီး၅ချပြီးသူကတော့အိမ်မှာနေတဲ့အချိန်နည်းပါတယ်။သူဟာတစ်ပတ်မှာ9ရက်လောက် Los Angeles မြို့က SpaceX ကုမ္ပဏီနဲ့ San Carlos မြို့ကTesla ကုမ္ပဏီမှာတက်လက်စီသွားရောက်ပြောမှအလုပ်လုပ်ပါတယ်။အီလိုမတ်ဟာမိသားစုအတွက်အချိန်လုံးဝမပေးတာကို Justin ကပြောင်းလဲစီချင်ပါတယ်။သူဟာအီလိုမတ်ရဲ့ရုပ်ပြမရလို့ခံစားနေရတယ်။သူနဲ့အီလိုမတ်ရဲ့အရင်ကပြောစရာကောင်းတဲ့ဘဝကိုတန်းတားနေတယ်။အီလိုမတ်ဟာသူ့ပိုင်ဆိုင်တဲ့ငွေကြေးညှော့နေတာဒါသူ့ကိုအသိမပေးဘူးလို့ Justin ကပြောပါတယ်။ဒါပေမဲ့အီလိုမတ်ရဲ့ရင်းနှီးတဲ့မိတ်ဆွေတို့ကတော့သူလုပ်ငန်းတွေရဲ့ငွေကြေးအခြေအနေဆိုးလာတာကိုရိပ်မိကြတယ်တဲ့2008ခုနှစ်လောက်က Paylight Equanting Company ကိုတည်ထောင်သူနဲ့ကုမ္ပဏီရဲ့ CEO ဖြစ်တဲ့ Antonio Gracian ဟာ Elon Musk နဲ့ညစာစာရေးတွေ့ဆုံပါတယ်သူဟာ Tesla ကုမ္ပဏီမှာယင်းနီမြုပ်နဲ့ချပြီးတော့ Elon Musk ရဲ့ယင်းနီတဲ့မိတ်ဆွေတယောက်ဖြစ်လာခဲ့ပါတယ် Elon Musk ဟာသူ့အနာဂတ်အတွက်တောကရောက်နေတာကိုတွေ့ရတယ်လို့ Antonio ကပြောပါတယ်Justin ကလည်းအတော်လေးကိုစိတ်ဆင်းရဲနေရှာပါတယ်။ဒါပေမဲ့သူတို့နှစ်ယောက်ကအတူနေကြစေပါပဲ။ညဆဆိုင်းအင်လွန်ဘက်ကအခုလိုပြောတယ်ဗျ။ကျွန်တော်ပတ်စံတပြားမှမကြံတဲ့အထိကုမ္ပဏီအတွက်သုံးမယ်ဗျာ။တကယ်လို့နေစရာမရှိရင်တော့ Justin ရဲ့မိဘတွေရဲ့အိမ်ရဲ့မြေအောက်ခံမှာသွားနေမယ်ဗျာတဲ့။2008ခုနှစ်ဇွန်လရောက်တော့အင်လွန်ဘက်ရဲ့ Justin မိဘတွေအိမ်မှာပြောင်းနေဖို့အတွက်အကြံပြတ်သွားပါတယ်။ဘာကြောင့်လဲဆိုတော့အင်လွန်ဘက်နဲ့ Justin တို့ကွာရှင်ပြက်စင်လိုက်ကြလို့ပါပဲ။နေရောက်စလုံးကကွာရှင်ပြက်စဲကြောင်းကိုလူသိရှင်ကြောင်းမကြင်ညာကြပါ။ဒါပေမဲ့ Justin ကသူ့ရဲ့ blog တွေမှာအရေးအမွေရေးသားချပါတယ်။သူဟာအိမ်တလုံးကားဖို့ရှာနေတဲ့အကြောင်းရေးသားထားပါတယ်။နောက်တော့သူတွေ့ကြုံနေရတဲ့အဖြစ်အပျက်တွေကိုဖြည်းဖြည်းချင်းဖွင့်ဟရေးသားချပါတယ်။စက်တင်ဘာလမှာရေးတဲ့သူ့ရဲ့ပထမဆုံး blog ချင်းမှာကွာရှင်ပြက်စဲတာနဲ့ပတ်သက်လို့ပိုပွင့်လင်းလင်းရေးပြလိုက်ပါတယ်။ကျမတို့ဟာငငယ်ရွယ်ရွယ်နဲ့လက်ထက်ခဲ့ကြပြီးပျော်ရွှင်ကြည်နူးခဲ့ကြတယ်။ဒါပေမဲ့အဲ့ဒါအခုတော့ပြီးဆုံးသွားပါပြီတဲ့။မကြခင်မှာ Silicon Valley ကနမကြီးသူတွေရဲ့အကြောင်းအတင်းတင်းတွေကို vlog ရေးတဲ့ Valley Way ကသူတို့ရဲ့ခွာရှင်းမှုအကြောင်းရေးတယ်လို့ Elon Musk ကိုအသက်20ကျော်အရွယ်ရုပ်ရှင်မင်းသမီးတယောက်နဲ့တွဲနေတာကိုတွေ့မြင်ရကြောင်းရေးလိုက်ပါတယ်။နောက်တော့ Justin ဟာသူ့ဘဝအတွင်းရေးအကြောင်းတွေကိုလွတ်လွတ်လပ်လပ်ရေးလာတယ်။သူရေးပြတဲ့ blog တွေမှာသူ့ရဲ့အိမ်တော်ကြီးမလို့အဆုံးသက်သွားလဲ။အီလိုမတ်ရဲ့ရည်စားနဲ့ဒုတိယဇနီးဖြစ်လာမဲ့အဲ့ဒီကောင်မလေးကိုဘလို့သဘောထားတယ်။ question ပြည့်စဲတဲ့အစီအစဉ်တွေကိုရေးပြတယ်။ပထမဆုံးအကြိမ်ဖြင့်အီလိုမတ်ရဲ့အကျဉ်းနာကင်းမဲ့တဲ့အပြုမှုတွေကိုရေးပြပါတယ်။ဒီရေးသားချက်ဟာဗက်လိုက်မှုရှိပေမဲ့လည်းအီလိုမတ်အကြောင်းလူတွေပို့ပြီးမှသိစေပါတယ်။ Justin ရဲ့ blog မှာရေးလိုက်တဲ့စာကဒီလိုပါကျမကွာရှင်ပြက်စဲခြင်းကိုတခြားရွေးချယ်စရာတွေမရှိတော့မှရွေးချယ်လိုက်တာပါ။သူနဲ့မျက်နှာချင်းဆိုင်ဆွေးနွေးအဖြစ်ရှာဖို့မျှော်လင့်ချားခဲ့ပါတယ်။
ဒါကြောင့်ကျမဘက်ကအရင်ဆုံး question ပြက်စဲခဲ့တာမဟုတ်ပါကျမတို့ညောင်းအိမ်တော်ကြီးအကြံပေးသူတွေစီမှာတွားရောက်ပြီးအိမ်တော်မပြိုကွဲဖို့အကြံယူကြတယ်သုံးချိန်တွားရောက်ခဲ့ပြီလို့နေကင်းမှအိမ်ပြန်လာပါတယ်ညနေကင်းမှသူကငါတို့ဒီနေ့အိမ်တော်မပြိုကွဲအောင်လုပ်နိုင်ရင်လုပ်မလုပ်နိုင်ရင်ငါမင်းကိုမနေ့ဖက်မှာ question တော့မယ်လို့သူပြောပါတယ်နောက်တနေ့မနေ့မှာသူကကျမကိုဘလို့သဘောထားရလဲလို့မေးပြန်ပါတယ်ကျမကစိတ်ထဲမှာမဆုံးဖြတ်ရသေးဘူးလို့ကျမကိုဆုံးဖြတ်ဖို့အချိန်တပတ်ပေးပါလားလို့ပြောလိုက်ပါတယ်အီလွန်ကတော့ခေါင်းညိတ်ပြပြီးကျမခေါင်းကိုချစ်စနိုးလက်နဲ့တာလီပုတ်လိုက်ပါတယ်ဘာစကားမှမပြောဘဲအနားကနေထွက်သွားတယ်အဲ့ဒီမနေ့နောက်ပိုင်းမှာကျမကုန်းဆုံးဆိုင်မှာဈေးသွောင်းဝယ်တယ်ပစ္စည်းဖို့ကိုအကျွေးကတ်နဲ့ပြီးတော့ပေးလို့မရအောင်အီလိုဟာအကျွေးကတ်အတွက်ငွေစည်းရင်းကိုပိတ်လိုက်တယ်ဆိုတာကိုနောက်မှပဲသိရတာပါအီလိုဟာအဲ့လိုလူမျိုးပါတပတ်သားရဲ့ခန်းစားချက်ကိုအလေးမထားဘဲသူလှုပ်ချင်ရလှုပ်တတ်တဲ့သူပါ ဤလွတ်မဲ့အတွက် Justin ရေးတဲ့ blog တွေကြောင့်နာမည်ပိုးပြက်လာသလိုသူ့ရဲ့လုပ်ငန်းတွေကိုထိခိုက်လာပါတယ်သူနှစ်ပေါင်းများစွာတည်ဆောက်ခဲ့တဲ့ပုံရိပ်ကောင်းဟာသူ့ရဲ့လုပ်ငန်းတွေနဲ့အတူပြိုလဲပြက်စီးတော့မလို့ဖြစ်ပါပြိုလဲပြက်စီးတော့မလို့ဖြစ်ပါတယ်မကြခင်မှာဤလွတ်မဲ့နဲ့ Justin တို့ question ပြက်စဲခြင်းဟာတရားဝင်ပြီးဆုံးခါနီးဖြစ်ပါပြီနာမည်ကျုံရှုပ်မြင့်တန်းကြတဲ့တည်င်းဌာနတွေကလည်းအဲ့ဒီတဲ့င်းတွေကိုနှိစင်လလို့ဖော်ပြပြီးနေကြပါတယ်တဲ့င်းသဘောက Justin ဟာငွေရဖို့တက်တက်ချက်ပို့ပြီးမှတောင်းဆိုနေတယ်လို့ကြေတာထားပါတယ်ဒီကတော့သူအင်လွတ်မဲ့နဲ့လက်ထက်စင်ကပစ္စည်းပိုင်ဆိုင်မှုစာချုပ်တစ်ခုလက်မှတ်ထိုးခဲ့လို့စာချုပ်ပါအခွင့်အရေးထက်ပို့ပြီးမှမရနိုင်မှသိပေမဲ့လည်းရမလားဆိုပြီးမှပို့တောင်းတာပါသူက question ပြက်စင်းစီအဖြစ်သူတို့လက်ရှိနေနေတဲ့အိမ်မယားစည်းိမ်နဲ့ကလေးတွေအတွက်ထောက်ပံ့ခြင်းငွေသားဒေါ်လာ6တန်းအီလွတ်မဲ့ပိုင်ဆိုင်တဲ့ Tesla ကုမ္ပဏီရှယ်ယာရဲ့100ခန့်နှုန်း SpaceX ကုမ္ပဏီရှယ်ယာရဲ့900ခန့်နှုန်းနဲ့ Roadster ကားတစ်စီးပါ Justin ဟာလူတွေတနာအောင် CNBC ရုပ်မြင်သံကြားကထုတ်လွှင့်တဲ့ Device for အစီအစဉ်မှာငိုယူပြပါတယ်။နောက်ပြောမှာ Marian Clarion Magazine မှာ I watch Stardan Wake Standard Wise ရာကအောင်မြင်ချမ်းသာသွားတဲ့လေယောက်ျားရဲ့စွပစ်ခံရတဲ့ဇနီးမယားလို့အတိတ်ပဲရပါတယ်။အဲဒီကောင်းစင်နဲ့သူအကြောင်းတွေလူတွေတနာအောင်ရေးပြနေပါတယ်။လူတွေဟာ Justin ကိုတနာလာပြီးအောင်မှဘီလီယံနာတတိယတယောက်ဖြစ်တဲ့ Elon Musk ဟာ Justin ရဲ့မျက်တာတဲ့တောင်းဆိုမှုတွေကိုဘာကြောင့်မလိုက်လျော်ပေးနိုင်ရတာလဲလို့မေးခွန်းထုတ်ချင်ရဖြစ်ပါတယ်။ဒါပေမဲ့သူတို့မသိတာက Elon Musk ရဲ့လက်ထဲမှာပတ်စံအများကြီးမရှိဘူးဆိုတာသူတို့မသိပါဘူး။သူတို့ရှိသမျှပတ်စံတွေကို Tesla နဲ့ SpaceX2 မှာရင်းနှီးမြှုပ်နှံချလို့ပါနောက်ဆုံးတော့ Elon Musk နဲ့ Justin တို့ဟာ question ပြက်စဲစိတ်ကိုအခုလိုပဲသဘောတူကြတာဖြစ်ပါတယ် Justin ဟာလက်ရှိနေတဲ့အိမ်ငွေသားဒေါ်လာ200,000မယားစည်းိမ်နဲ့ကလေးအတွက်ထောက်ပံ့ခြင်းအဖြစ် 18 နှစ်ကြာအတွက်$800,000နဲ့ Roadster ကားတစ်စီးပါ question ပြက်စဲပြီးသွားပြီမဲ့ Justin က Elon Musk အကြောင်း blog မှာရေးနေစေပါပဲသူကအီလွန်နဲ့တွဲနေတဲ့ရုပ်ရှင်မင်းသမီးလေးအကြောင်းနဲ့အီလွန်မကသူ့ကလေးတွေပေါ်ဆက်ဆံရတဲ့အကြောင်းရှင်းပြပါတယ်။ blog တစ်ခုမှာရှင်းပြထားတာကအီလွန်မဟာသုံးမဘူးကလေးတွေအသက်9နှစ်ပြည့်ချိန်မှာပဲအိမ်ကအဝတ်စားထိုးသွင်းချုပ်ထားတဲ့တရိတ်ဆိုင်ရုပ်တွေမှထားရဖို့လို့တားမြစ်ထားပါတယ်။သူဘာကြောင့်တားမြစ်လဲဆိုတော့ Justin ကခုလိုပြောပါပဲ။အီလွန်ဟာစိတ်တက်မကြောတဲ့သူပါ။သူကငငယ်လေးတွေကခက်ခက်ကြမ်းတမ်းနဲ့အဲ့ဒီအခြေအနေတွေကြားမှာကြီးပြင်းလာခဲ့တာပါ။သူဟာအဲ့ဒီအခြေအနေတွေနဲ့ကဘာမြေကြီးမှာရှင်သန်ဖို့ဇယိုက်ကျဉ်းစန်းနေခဲ့ရတာပါသူကလေးတွေကိုလည်းသူ့လိုစိတ်တက်ကြက်ခိုင်စေခြင်းနဲ့အယုတ်တွေကလည်းကလေးတွေကိုစိတ်တက်ပျော့ညက်စေတယ်လို့အယူဆအဝတ်အသွေးအယုတ်တွေကိုအိမ်မှာမထားခိုင်းတာအိမ်မှာမထားခိုင်းတာပါတဲ့တကယ်တော့ Justin ဟာ Elon Musk အပေါ် question ပြက်စဲပြီးဖြစ်ပေမဲ့တန်ရုံးစင်မကုန်လို့ blog တွေရေးနေတာဖြစ်ပါတယ် Elon Musk က2008ခုနှစ်ဇွန်လလယ်မှာJustin ကို question တော့မဲ့အကြောင်းပထမဆုံးအကြိမ်ပြောပြီးတည်တင်းတပတ်အနေငယ်ကြမှာသူဟာစိတ်ကြောက်ကြရဖြစ်လာပါတယ်။သူ့ရဲ့အရင်နီးဆုံးမိတ်ဆွေတွေထဲကရင်းနှီးမြှုပ်နှံသူတယောက်ဖြစ်တဲ့ဘီလီယံဟာသူ့အတွက်စူးဝင်လာပါတယ်။သူ့ရဲ့အနာဂတ်မှာနေရင်တက်နိုင်သလောက်အားပေးတယ်။ဘီလီယံနဲ့အီလွတ်မတ်တို့ဟာနိုင်ငံခြားကိုလုပ်ငန်းအတွက်အပျော်အနေနဲ့မကြခဏအတူခီးထွက်သွားတတ်ပါတယ်။ဇူလိုင်လလဆန်းမှာသူတို့နှစ်ယောက်အင်္ဂလန်နိုင်ငံလန်ဒန်မြို့ကိုခရီးထွက်သွားကြပါတယ်
သူတို့နှစ်ယောက်ဟာအင်္ဂလန်နိုင်ငံရရောက်ခြင်းဈေးကြီးတဲ့ပြိုင်ကနေဈေးခံကားတွေထုတ်လုပ်တဲ့ Astro Martin စက်ရုံကိုသွားပြောမှအဲ့ဒီကလူတွေနဲ့စကားပြောတယ်စက်ရုံကအင်ဂျင်နီယာတွေကသူတို့ကိုစက်ရုံထဲမှာလိုက်ပြပါတယ်လိုက်ပြတဲ့လူတွေထဲကအင်ဂျင်နီယာတယောက်ကဒီကဘာမှာသူ့လောက်လက်စစ်ကားကြောင့်တိတူတယောက်မှမရှိဘူးလို့သူပြောပါတယ်အဲ့ဒီလူဟာကြွားလွန်းလို့အတော်ဆက်စုပ်ပွဲကောင်းတဲ့လူပါလို့ဘီလီကတော့ပြောပါတယ်အဲ့ဒီလူကိုမနစ်မြုပ်လို့သူတို့နှစ်ယောက်လည်းစက်ရုံကအမြန်ထွက်လာပြီးတဲခုနေတဲ့လန်ဒန်မြို့ကိုပြန်လာခဲ့ကြပါတယ်လမ်းမှာအီလိုမတ်ဟာရုတ်တရက်ဘက်အောက်တဲ့ဝေဒနာခံစားနေရတယ်အဲ့ဒီချိန်မှာဘီလီဟာအမေရိကန်ဒုတိယသမ္မတဟောင်းအယ်ဂိုရဲ့သမီးဆာရာကိုနဲ့လက်ထပ်ထားပါတယ်ဆာရာဟာအရင်ကစီချောင်းကြက်ခဲ့ဘူးလို့စီးပညာနဲ့ပတ်သက်ပြီးအတော်လေးကိုဗဟုသုတရှိပါတယ်။ဒါကြောင့်ဘီလီကဆာရာကိုအီလိုမတ်ရဲ့ဝေဒနာကြောင့်ဖုံးဆက်ပြောပြပြီးအကြံဉာဏ်တောင်းပါတယ်။ဆာရာကအီလိုမတ်ဟာဦးအတက်ပေါက်တာဖြစ်နိုင်တယ်လို့နီးစက်ရစီခန့်တစ်ခုကိုခေါ်သွားဖို့သူအကြံပေးပါတယ်။ဘီလီကလည်းအီလိုမတ်ကိုကုန်းနိုင်ကြီးတစ်ခုထဲမှာဖွင့်ထားတဲ့စီခန့်တစ်ခုမှာပြပေးပါတယ်။ဆရာဝန်ကစစ်စစ်မှုဆရာဝန်ကစစ်ဆေးမှုတွေလုပ်ပြီးတော့ဘာယောဂါမှမဖြစ်ဘူးအစာမကြည်လို့ဘိုက်အောက်တာပါဆိုပြီးအစာကြည်စီပြီးလိုက်ပါတယ်သူတို့ဟာတဲကိုခန့်ကိုညအချိန်မှာပြန်ရောက်ကြတယ်အီလိုမတ်ဟာဘိုက်အောက်ဝေဒနာမသက်သာလို့ညီးသွားနေတာပါအီလိုမတ်ကိုအယုံပြောင်းစေခြင်းလို့ဘီလီကမြို့လယ်မှာရှောက်လေရင်ညအလာကြည့်ကြမယ်လို့ပြောပါတယ်အီလိုမတ်ကမသွားခြင်းဘူးလို့ပြောတယ်ကျွန်တော်ကလည်းပင်မနေလို့မသွားခြင်းဘူးဒါမဲ့သူညင်းနေတာကိုမကြည့်ရဲလို့အာယုံပြောင်းစီနေတာနဲ့ကျွန်တော်အတင်းခေါ်လာတာပါနောက်ဆုံးတော့သူလိုက်လာတယ်လို့ဘီလီကတော့ပြောပါတယ်ဘီလီကအီလိုမတ်ကိုမေဖိုင်ယာရက်ကွက်ကဝီစကီမစ်ဆိုရင်ညာကကလပ်တစ်ခုမှာခေါ်သွားပါတယ်ကလပ်ထဲမှာလူတွေကပြစ်ချက်ညက်နေတာပဲကလပ်ထဲရောက်ပြီး10မိနစ်ကြာတော့ဘိုင်အောင်နေတဲ့အီလိုမတ်ကပြန်မယ်တကယ်ကဲလုံနေပါတယ်ဘီလီကသူ့နဲ့ရင်းနေတဲ့ကလပ်ပိုင်ရှင်အကျိုးအကြောင်းပြောပြနေ။ပိုင်ရှင်ကသူ့နဲ့အီလိုမတ်ကို VIP အထူးဧည့်သည်တွေအတွက်ထားတဲ့စပွဲမှာနေရာချထားပေးပါတယ်။နောက်ပြောပိုင်ရှင်ကချွတ်ချွတ်မောမောလတ်လတ်ပပအမျိုးသမီးငယ်လေးတွေကိုသူ့တို့ရဲ့စပွဲမှာလာထိုင်ခိုင်းပါတယ်။အမျိုးသမီးလေးတွေထဲကတစ်ယောက်ကတာလူလာရီလီလို့ခေါ်တဲ့တဲသစ်ဆရုပ်ရှင်မင်းသမီးလေးပါ။တာလူလာနဲ့ချောမောလာပါတယ်။တငယ်ချင်းနှစ်ယောက်တို့ဟာအလူခံပွဲတစ်ခုကိုတက်ရောက်ကြရာကနေကလပ်ပိုင်ရှင်ကဖုန်းဆက်ခေါ်လို့ရောက်လာတာပါ။ဒါကြောင့်မလို့သူတို့ဟာပွဲတက်တဲ့ခံဝင်ရှိကြီးတွေဝှထားကြတယ်။တာလူလာဟာစင်ဒရဲလာပုံပြင်ကလိုပဲခံဝင်ရှိကြီးကိုဝှထားတယ်လို့ဘီလီကတော့ပြောပါတယ်။ကလပ်ပိုင်ရှင်ကဘီလီနဲ့အီလိုမတ်ကိုတာလူလာတို့အဖွဲ့နဲ့မိတ်ဆက်ပေးပါတယ်။အီလိုမတ်လည်းချောမောလာပါတယ်။အသက်20ကျော်အရွယ်တာလူလာနဲ့စကားလက်ဆုံးကြရင်သူရဲ့ဘိုက်အောင်ဝေဒနာကိုသူမှေ့သွားပါတယ်။အီလိုမတ်နဲ့တာလူလာတို့ဟာချက်ချင်းဆိုသလိုပဲတက်ရောက်နဲ့တယောက်စိတ်ဝင်စားသွားကြတယ်။အဲဒီချိန်မှာတာလူလာဟာအကြီးအကျယ်အောင်မြင်နေတဲ့ Pride and Prejudice ဟောလိဝုဒ်ရုပ်ရှင်ကားတဲ့က Mary Bennett အဖြစ်သရုပ်ဆောင်ပြီးနာမည်ကြီးနေတာပါ။အီလိုမတ်ကသူ့ကိုယ်သူအင်ဂျင်နီယာတယောက်လို့မိတ်ဆက်နေပါတယ်။သူအိမ်တော်ကြပြီးခဲ့တဲ့ကမိမတွေနဲ့စကားပြောရင်နူးနူးညံ့ညံ့ပြောတက်လာတယ်။သူတို့စကားပြောရကြရင်အီလိုမတ်ဖီလ်ကို1တုံးပြန်တဲ့ရိုစတာကားကိုရိုက်ထားတဲ့ဇေပုံတွေကိုဘောင်းပြီးအိတ်ကက်ထဲကဆွဲထုတ်ပြီးတာလူလာကိုပြပါတယ်တာလူလာကတော့အီလကိုမတ်ဟာကားကုမ္ပဏီကအင်ဂျင်နီယာလို့ပဲထင်နေပြီးကုမ္ပဏီရဲ့စီမံခန့်ခွဲသူမီလီယံနာတတိယတယောက်မှမသိသေးပါဘူးကျွန်တော်တတိချာမိတဲ့လောက်အီလိုမတ်ကတာလူလာနဲ့စကားပြောတဲ့နေရာမှာအမားပါသွားမှာကိုကြောက်နေပုံရတယ်သူကအရင်ကချုံမွန်လာပါတဲ့အမျိုးသမီးငယ်တွေနဲ့စကားပြောခဲ့ဖူးပြီးတော့အခုလိုကြောက်တာမဟုတ်ပါဘူးဘီလီကတော့ပြောပါတယ်ဘီလီကပထမတော့အီလိုမတ်ရဲ့တာလူလာတို့ကိုစကားပြောရအောင်မကြာခဏကြောင်းဝင်ပြီးပြောပါတယ်နောက်တော့သူတို့နှစ်ယောက်နေပင်ဖြောက်သွားကြလို့ဘီလီကလည်းစကားဝင်ပြောတော့မှပဲအနားမှာနေရင်စကားဝင်မပြောပဲစကားဝင်မပြောတော့ပဲအနားမှာနေရင်လည်းအကဲခတ်နေမိပါတယ်အဲ့ဒီမှာသူ့ရဲ့တငယ်ချင်းအင်လိုမတ်ဟာတည်င်းပတ်အတော်ကြာကြာမပြောမရွှေဖြစ်နေတာကပထမဆုံးချိန်ပြောတာကိုတတိထမ်းမိလိုက်ပါတယ်။သူ့ဘိုက်မအောက်တော့ပြင်းနေလို့လည်းမငင်းညူတော့ဘူး။သူ့မျက်နှာဟာပြုံးရွှင်နေပါတယ်။အဲ့ဒါဟာသူ့အတွက်ရောကျွန်တော်အတွက်ပါကောင်းတာပေါ့လို့ဝီလီကပြောပါတယ်။ဒါပေမဲ့တာလူလာဟာစင်ဒရဲလာပုံပြင်တဲ့ကလို့
မင်းသားလေးကိုမြင်မြင်ချင်းချစ်ကြိုက်သွားတာမဖြစ်ပါဘူး။ဒါပေမဲ့ညနေလာတော့သူနဲ့ဤလွတ်မတ်တို့ဟာစကားပြောရင်းအတုံးလေးကိုရင်းနှီးသွားကြပါတယ်။သူဟာအတုံးလေးရင်မွန်ပြီးသဘောကောင်းပုံရတဲ့လူတစ်ယောက်လို့ကျမထင်မိတယ်လို့ဒါလူလာကနောက်ကျတော့ပြောပြပါတယ်။ရင်းနှီးသွားကြလို့ဤလွတ်မတ်ကဒါလူလာရဲ့လက်ကိုစုပ်ကိုင်ချပြီးတော့ဒါလူလာကခွပြွချပါတယ်။ဒါလူလာကနောက်ညမှာညစာစားဖို့အတွက်ဒါလူလာကိုဖိတ်တယ်။ဒါလူလာလက်ခံလိုက်တယ်။ဂျာလူလာဟာတာယာရဲ့အင်္ဂလန်နိုင်ငံကဂျီလက်တောင်ရတစ်ခုမှာကြီးပြင်းခဲ့ပြီးအလေတန်းကြောက်ကောင်တစ်ခုမှာတက်ရောက်ပညာသင်ကြားစေခဲ့ပါတယ်။မိမာရီနဲ့တူနေကြစေဖြစ်ပါတယ်။ဝီစကီမစ်ကလပ်မှာအီလူမတ်နဲ့ဆုံးတွေ့ပြီးတော့မှနေ့နဲ့ငယ်ကြမှာပဲဂျာလူလာကသူမိဘနှစ်ပါးကိုစပွန်ဆာပြောပါတယ်။သူဟာဒုံးပြင်တွေနဲ့လက်စစ်ကတိဆောက်နေတဲ့စိတ်ဝင်စားဖွယ်ကောင်းတဲ့လူတစ်ယောက်ရဲ့အော်စိတ်ဝင်စားဖွယ်ကောင်းတဲ့လူတစ်ယောက်နဲ့တွေ့ထားတယ်လို့ပြောပြီးအဲ့ဒီလူရဲ့နာမည်ဟာအီလူမတ်ဖြစ်တယ်လို့လည်းပြောလိုက်ပါတယ်။အင်္ဂလန်နိုင်ငံရဲတပ်ဖွဲ့ရဲ့အကြီးအကဲတစ်ယောက်ဖြစ်တဲ့ဂျာလူလာရဲ့အဖေဟာကွန်ပျူတာနဲ့ Google မှာအီလူမတ်အကြောင်းကိုရှာကြည့်တယ်။အီလူမတ်ဟာကလေး9ယောက်ရဲ့အဖေဖြစ်တယ်လို့ရေးချတာကိုဖတ်ရတယ်။ဒါကြောင့်အဖေကဂျာလူလာကိုကလေး9ယောက်အဖေကိုကြိုက်ရကောင်းလားဆိုပြီးစူပူအပြစ်တင်ပါတယ်။ဂျာလူလာကအဲ့ဒီအကြောင်းမေးကြည့်ရင်အီလူမတ်ဘာပြောမလဲသိချင်လို့အီလူမတ်ကညစာစားဖို့ခေါ်တာကိုတွားလိုက်ပါတယ်။ညစာစားဖို့အီလူမတ်ကဘီလီကိုခေါ်ချတယ်။တာလူမတ်ကလည်းရုပ်ရှင်မင်းသမီးတယောက်ဖြစ်တဲ့သူ့တင်ငယ်ချင်းတမ်စင်အင်ကာတက်ကိုခေါ်လာခဲ့တယ်။သူသူနဲ့ပြီးတိတ်တိတ်ဆိတ်ဆိတ်ရှိနေစားတော့ဆိုင်ထဲမှာသူတို့လေးယောက်အေးအေးဆေးဆေးစကားပြောရင်းညစာစားကြတယ်။တာလူလာကတော့အီလူမတ်ကိုကလေး9ယောက်ရဲ့အဖေဟုတ်တယ်လားလို့တွဲဝက်မမီပဲဓာတ်ရိုက်မိလိုက်ပြီးအီလူမတ်ဘလို့ဖြည့်ရှင်းချက်ပေးမလဲဆိုတာကိုဆောင်မြော်နေပါတယ်အီလူမတ်ကသူ့မှာသား9ယောက်ရှိတာမှန်ကြောင်းနဲ့သူ့မိမနဲ့ကွာရှင်းပြက်စဲဖို့တရားရုံးမှာရှောက်ထားတယ်လို့ပူပွင့်လင်းလင်းပြောပြလိုက်ပါတယ်ဒီလိုပဲပြောလို့တာလူလာဟာအီလူမတ်ကိုအပြစ်မမြင်မဲသဘောကျသွားပါတယ်ညစာစားပြီးကြတော့အီလူမတ်နဲ့တာလူလာတို့ဟာနှစ်ယောက်ထဲခွဲထွက်လာကြပြီးတော့ Cave Bohim စားတောက်ဆိုင်မှာဝင်ထိုင်ကြပြန်ပါတယ်အရက်မတော့ဘူးအတိတ်ထံပြုတ်ထားတဲ့တာလူလာကပန်းသီးဖြူရီတောက်ပြီးအီလူမတ်ကတော့ဘီယာတောက်ပါတယ်။အဲ့ဒီချိန်ကစပြီးသူတို့ရဲ့အချက်ကြီးလဲစတင်နေပါပြီ။နောက်နေ့နေ့လဲမှာသူတို့နှစ်ယောက်နေ့လဲစာအတူစားကြပြီးတော့ White Cube လို့ခေါ်တယ်။ပတိပပုအမှုပညာပြခန်းတွေကိုတွားကြည့်ကြတယ်။ပြီးတော့အီလူမတ်တဲတဲ့ဟိုတယ်ခန်းကိုပြန်လာကြတယ်။အီလူကသူ့တုံးပြန်လွတ်တာကိုပြမယ်လို့ပြောတော့ကျမစိတ်ထင်မှာသူနောက်ပြောင်းတယ်လို့ပဲကျမချင်မိတာပါ။ဒီကေဘဲတုံးပြက်လွတ်တာကိုရိုက်ချတဲ့ဗီဒီယိုပြပါတယ်။အဲ့ဒီချက်မှာသူ့ပုံကိုမြင်ရမှသူဟာတုံးပြက်လွတ်သူဆိုတာကိုရှုံသွားပါတယ်။အထင်လေးကြီးသွားတယ်လို့တာလူလာကပြောပါတယ်။အင်္ဂလန်နိုင်ငံမှာတပတ်ကြာနေပြီးတော့အီလူမတ်ဟာအမေရိကန်နိုင်ငံကိုပြန်လာခဲ့ပါတယ်။ဒါပေမဲ့သူတို့နှစ်ယောက်ဟာအီမေးနဲ့အဆက်အသွယ်ရှိနေကြတယ်။နှစ်ပတ်ကြာတော့တာလူလာဟာလင်းပြန်စီးပြောမှလော့အင်ဂျင်လေးမျိုးကိုရှောက်သွားပါတယ်။အီလူမတ်နဲ့တွေ့တယ်အဲ့ဒီအချိန်ထိကျမသူနဲ့လက်ချက်ဖို့စိတ်မကူထားသေးပါ။သူနဲ့အတူနေရင်ပြောတာပဲတည်တယ်လို့သူကတော့ပြောပြပါတယ်။ဒါပေမဲ့အီလူမတ်မှာအစီအစဉ်ရှိပါတယ်။ဒါလူလာရောက်လာပြီး9ရက်အကြာမှာသူတို့နှစ်ယောက်ဟာဟောလိဝုဒ်ဘီလီဗီယားဟီအယက်ပင်နီဆူလာဟိုတယ်ရဲ့အခန်းလေးတစ်ခုထဲကအဲ့ရပေါ်မှာလဲလျောင်းရင်းစကားပြောနေကြပါတယ်။အီလူမတ်ကပြောရရှက်။ငါမင်းကိုမခွဲနိုင်တော့ကွာ။မင်းကိုလက်ထက်ချင်နေတယ်။ကျမကသူနောက်ပြောင်းတယ်လို့ချင်ပြောမှရည်နေလိုက်ပါတယ်။ဒါပေမဲ့သူကထက်ပြောပါတယ်။ငါအတီးပြောတာပါ။ငါမှလက်ထက်ခွင့်ကြောင်းနဲ့လက်စွပ်မရှိတာတော့စိတ်မကောင်းပါဘူးတဲ့။ကျမမမိတဲ့လောက်ပြောရရင်ကျမဘာပြန်ပြောမိမှမသိတော့ပါ။ကျမအသက်22နှစ်ပဲရှိလို့ငယ်ပါသေးတယ်လို့ပြောမိလိုက်တာကိုတော့မမိပါတယ်လို့တာလူလာကတော့ပြောပါတယ်။တမီးရဲ့လိမ္မာဖြစ်တဲ့တာလူလာဟာအင်လွတ်မရဲ့လက်ထက်ခွင့်ကြောင်းတာကိုသဘောတူပြီးပြီးချင်းပါပဲ။ဟိုတယ်ရဲ့လာသားဆောင်ကနေမိဘနှစ်ပါးကိုဖုန်းဆက်အကြောင်းကြားလိုက်တယ်။သူဟာသူ့ထက်14နှစ်ကြီးပြောမှကလေး9ယောက်ရှိတဲ့ဖခင်မိမနဲ့ကွာရှင်းပြက်စဲဖို့လုပ်နေပြီးကုမ္ပဏီတစ်ခုမှရှယ်ယာတွေအများကြီးပိုင်ထားသူနဲ့လက်ထက်တော့မင်းလို့သူဟာအင်လွတ်မတ်နဲ့ဆုံတော့တည်င်းပတ်အနေငယ်အတွင်းလက်ထက်ဖို့ဘာကြောင့်သဘောတူလိုက်မိမလဲမသိလို့တာလူလာကနောက်မှပြန်ပြောမယ်လို့ပြောပါတယ်။အမေအတော်စိတ်ထိခိုက်သွားတယ်ထင်ပါတယ်။ဒါပေမဲ့ကျမဟာစိတ်ကူးရင်တက်သူမို့ဇနီးကုန်းနေရင်သူမျိုးလက်မချတာကိုကျမလှုပ်ပေးမယ်။
ကျမလုံမဲ့မအမေကသိပါတယ်လို့သူထပ်ပြောမှပြောပါတယ်။တာလူလာဟာအင်္ဂလန်နိုင်ငံကိုပြန်ပြောမှသူမိဘတွေရဲ့အိတ်ကသူပစ္စည်းတွေကိုထုတ်ပို့ပြနေတာပါ။ပြီးတော့သူမိဘနှစ်ပါးနဲ့သူမိဘနှစ်ပါးနဲ့တူအမေရိကန်နိုင်ငံကိုပြန်လာတယ်။သူတို့ကိုအီလွတ်မတ်နဲ့တွေ့ပြီးတယ်။အီလွတ်မတ်ကလည်းတာလူလာရဲ့အဖေကိုနောက်ကျပြီးမှပဲသူ့သမီးနဲ့လက်ထပ်ခွင့်တောင်းရတာကိုတောင်းပန်နေတာပါ။အီလွတ်မတ်ဟာသူ့အိတ်ကိုကွန်ရှင်းပြည့်စည်တဲ့သဘောတူညီတဲ့အရာဂျက်စတင်ကိုလွှဲပြောင်းပေးလိုက်ရလို့အနေစရာမရှိတော့ပါဘူး။ဒါကြောင့်သူနဲ့တာလူလာတို့ဟာတငယ်ချင်းဖြစ်တဲ့မီလီယနာတထေဂျက်စကိုရဲ့အင်ကြီးမှာခိတခဏသွားနေကြပါတယ်။ကျမကတော့အဲ့ဒါသူဝယ်ပေးထားတဲ့အိမ်လို့ထင်နေတာ။တမနဲ့မှပဲကျမတီးတဲ့လူတယောက်နဲ့အိမ်ထဲမှာစုံမိတယ်။ကျမသူ့ကိုပဲသူလဲလို့တော့မေးလိုက်ပါတယ်။သူကဒီအိမ်ရဲ့အိမ်ရှင်မလို့ပြန်ဖြေတယ်။ပြီးတော့စကားထပ်မပြောဘဲအနားကနေထွက်သွားတယ်။နောက်မှပဲအင်လုံးမဲ့ပြောပြလို့သူဟာအိမ်ရှင်မီလီယနာတတိမန်တီးလိုက်ရတယ်လို့တာလူလာကတော့ပြောပါတယ်။အင်လုံးမဲ့ဟာအဲ့ဒီအိမ်ကြီးရဲ့လက်သားဆောင်မှာတာလူလာကိုဒုတိယကျိန်းလက်ထပ်ခွင့်တောင်းပြန်ပါတယ်။သူတို့ဟာအဲ့ဒီအချိန်ထိလက်မထက်ကြသေးပါဘူး။ဒါပေမဲ့လက်ထပ်ခွင့်တောင်းတော့လက်ထပ်စာချုပ်ပါပါတယ်။လက်ထပ်စာချုပ်ပါပါတယ်။မမီတလောက်နဲ့ဆိုရင်တော့သူကခုလိုပြောပါတယ်။ဘဝမှာဘယ်လောက်ပဲအခက်အခဲနဲ့ရင်ဆိုင်ရပါစေ။သူ့နာမှာမခွဲမခွာနေပေးဖို့လက်ထပ်ခွင့်ပေးပါတယ်။ကျမလည်းကောင်းကြီးပြလိုက်တယ်ထင်ပါရဲ့လို့ဂျာလူလာကတော့ပြောပါတယ်။ဂျာလူလာကခဏတန်ချင်းကနေကပ္ပကြီးကိုစုံမှုမဲ့မီလီယနာလူချမ်းသာတယောက်နဲ့လက်ချက်လိုက်ရလို့သူကန်းကောက်နေ။သူစိတ်ချမ်းသာကိုချမ်းသာနေရတော့မယ်လို့သူထင်ရတယ်။ဒါပေမဲ့သူထင်တာမှားသွားပြီဆိုတာလက်ထပ်ပြီးတိတ်မကြခင်မှာသူတီးလိုက်ပါတယ်။ဇူလိုင်လကုန်ခါနေ့ရောက်တော့အင်လွမတ်ကသူ့လက်ထက်မှာရှိတဲ့ငွေဟာနှစ်ကောင်အထိပဲခံတော့မယ်လို့သူသိပါတယ်။ SpaceX ရော Tesla ကုမ္ပဏီတစ်ခုစလုံးဟာဝန်ထမ်းလာစားပေးရုံပဲငွေရှိကြတော့တယ်။လုပ်ငန်းလည်ပဖို့လိုအပ်တဲ့ပတ်စံကိုဘယ်ရှာမှမသိဘူး။ဇီဝပြက်ကက်ကြီးကြောင့်စီးဝါးရေးဈေးကွက်တွေဟာဖယိုဖယဲကစင့်ကလျာဖြစ်နေကြလို့ရင်းနှီးမြုပ်နေသူတွေလည်းရှင်နေမြုပ်နယ်မှုလောက်တာကိုယာယီဆိုင်းငဲ့ချကြပါတယ် SpaceX နဲ့ Tesla ကုမ္ပဏီချီနီကောင်းနေရင်အီလွန်မတ်ဟာလူနေတဲ့ငွေကိုရအောင်ရှာနိုင်မှာဖြစ်ပေမဲ့ကုမ္ပဏီတွေရဲ့အခြေအနေတွေကလည်းလုံးဝမကောင်းပါဘူးအီလွန်ညတိုင်းပြန်လာပါတယ်ဒါပေမဲ့အိမ်ပြန်လာတဲ့သူကိုမြင်ရတာစိတ်မချမ်းသာစရာပါပဲသူပြုံးတာကိုတစ်ချက်လေးတောင်မတွေ့အောင်သူဟာလူပေါင်းစုံနေရာစုံကနေပြီးတော့မှကြီးမားတဲ့ဖိအားတွေရနေပုံပါပဲသူ့အချင်းလေးဟာအတော်ဆိုးဝါးနေပါတယ်လို့ဂျာလူလာကတော့ပြောပါတယ်။ SpaceX ကအင်ဂျင်နီယာအဖွဲ့က Omless ကျုံးပေါ်မှာ Falcon 1ကျုံးပြန်ကိုတတိယကြိမ်လွှတ်ကျင်ဖို့အတွက်အပူတပြင်းလှုပ်ဆောင်နေကြတယ်။ဒီချိန်တည်းမှာပဲ Falcon 9အင်ဂျင်ကိုလှုပ်ပါတဲ့ကျုံးပြန်ကိုလွှတ်ကျင်ဖို့နောက်အင်ဂျင်နီယာတစ်ဖက်ကတက်ဆက်ပြင်းနေမှာပြင်ဆင်နေကြပါတယ်။ SpaceX ဟာကျုံးပြင်းနေစဉ်ကိုမရှင်းမနောက်လွတ်ကျင်ဖို့ကြံစီချပါတယ်။ဘာကြောင့်အဲ့လိုကြံစီရတာလဲဆိုတော့အီလွန်မတ်ဟာနာဆာစီကငွေအမြောက်များပါဝင်တဲ့ contract လုပ်ငန်းကြီးတွေရယူခြင်းလို့ပါ။အဲ့ဒါတွေကိုရယူနိုင်ဖို့ကျုံးပြင်းတွေအကြောင်းကိုအောင်မြင်စွာလွတ်တင်နိုင်နေဆိုတာပြဖို့လိုတဲ့။ Omless ကျုံးပေါ်မှာ engineer တွေဟာ Philco 1ကျုံးပြင်းကိုလောင်စာယူတွေဖြစ်ပြီးတော့ကျုံးပြင်းကိုလွတ်ကျင်ဖို့အသင့်ဖြစ်နေကြပြီးကျုံးပြင်းမှာ American Leader ကဂျူဒူတလုံးကိုတွဲချိတ်ထားပါတယ်။ NASA ကစမ်းသပ်မဲ့ပစ္စည်းကရိယာနှစ်ခုကိုလည်းချိတ်တွဲပေးထားတယ်။ချိတ်တွဲထားတဲ့ကုန်ပစ္စည်းတွေရဲ့စုစုပေါင်း၄ချိန်ဟာ385ပေါင်ဖြစ်ပါတယ်။ SpaceX ဟာ Bigger အခေါက်ဒုတိယအကြိမ်ကမီးလောင်ပျက်စီးသွားတဲ့ Falcon 1ကိုထူးထူးခြားခြားမိုးမပြင်းစင်တာတွေလှုပ်လိုက်တယ်။တာမန်အာကာသလုပ်တဲ့ကုမ္ပဏီတွေဟာကျုံးပြင်းလွတ်တာမအောင်မြင်ရင်အရင်တုန်းပြန်ကိုချက်မှလွတ်ကျင်တာကိုအရင်စုပြီးမလုပ်ရကြတော့ဒါပေမဲ့အင်လွတ်မတ်က SpaceX အနေနဲ့ဤပညာသစ်ကိုသုံးပြီးမအောင်မြင်တဲ့တုန်းပြန်ကိုနောက်တစ်ကြိမ်လွတ်တင်ရမယ်လို့လည်းညွှန်ကြားချပါတယ်ဒါကြောင့် Falcon 1ကိုပြင်ဆင်မှုအလုံးလုပ်ပြီးအဓိကပြင်ဆင်မှုက Mali 1 engine ရဲ့အေးခန်းစနစ်ကိုတိုးတက်ကောင်းမွန်အောင်မုံမှန်ပြင်ဆင်လိုက်ခြင်းပဲဖြစ်ပါတယ်2008ခုနှစ်ဩဂုတ်လ2ရက်နေ့မနေ့ပိုင်းမှာ Falcon 1ကိုတတိယအကြိမ်လွတ်တင်ခါနီးစက္ကပ်ပိုင်းမှာအစီအစဉ်ကိုရက်ဆိုင်လိုက်ရတယ်။အင်ဂျင်တက်မမတ်လို့စိတ်မချတာကြောင့်ပါ။အင်ဂျင်နီယာတွေဟာပစ္စည်းတွေကိုတိကျပြန်စစ်ပြီးအဲ့ဒီနေ့
ဒီကင်းပိုင်းမှာပြန်လွတ်တင်လိုက်ပါတယ်။အဲဒီမှာလုံးဝအားလုံးအစဉ်ပြေချောမွေ့နေပါတယ်။ဖီကိုဝမ်ဟာကောင်းခင်ကိုတရှိန်ထိုးလှလှပပတဲ့သွားတယ်။ဒေသနာတစုံတစ်ခုမှမပေါ်ဘူး။ Quack ကျုံးပေါ်ကနေ Omelette ကျုံးပေါ်မှာဒုံးပြန်လွတ်တင်တာကိုဗီဒီယိုလမ်းရိုက်ပြောမှတိုက်ရိုက်ပြနေတာကို Lord Agent လေးမျိုး Space H ရုံးချုပ်ကအင်လွတ်မဲ့နဲ့ဝန်ထမ်းတွေဟာနေရပေါ်မှာချိတ်ဆွဲထားတဲ့ရုံမြင့်တန်းကြားစိတ်ရဲ့ဖန်သားပြေချေးကြီးမှကြည်နေကြတယ်။ဒုံးပြန်တဲ့ပရမစစ်ပိုင်းဟာနောင်စာရီကုန်လို့ဒုံးပြန်ကပြုတ်ထွက်သွားတာပါ။အခုကမှဒုံးပြန်ဒုတိယအဆင့်ဒါရော့အင်ဂျင်ဟာစနိုးရပါမယ်။ဒါပေမဲ့အင်ဂျင်ဟာချက်ချင်းမနိုးဘဲစက္ကန့်အနည်းငယ်ကြာမှနိုးလို့ဒုတိယအဆင့်ကအပေါ်တက်ပြီးကျုပ်ပြန်နေရပါတယ်။ဒါကြောင့်မလို့အရှိန်မသေးသေးပဲနဲ့ပရမစင်ဟာဒုတိယအဆင့်ရဲ့အောက်ခြေကိုဝန်းဆောင်မိပါတယ်။ဒုတိယဆင့်ရဲ့ဒုံးပြန်ကိုတဲ့နဲ့အင်ဂျင်နီယာပြည့်စည်သွားတယ်။ဒုံးပြန်ဟာမြေပြင်ကိုပြုတ်ကျလာပါတယ်။ဒီအောင်မြင်မှုဟာ Space H ကဝန်ထမ်းတွေကိုရုတ်တရက်စိတ်တက်ကြသွားစေပါတယ်။ခမကြီးတဲ့မှာဝန်ထမ်းတွေဟာစိတ်တက်ကြွစွာကြည်နီယာကရုတ်တရက်ထိတ်လန့်တကြားအော်လိုက်ကြပါတယ်။အမျိုးသမီးဝန်ထမ်းတချို့ဆိုရင်အသင်ထွက်ပြီးမှအော်ငိုကြတယ်လို့ Space H ဝန်ထမ်းစုဆောင်ရေးအရာရှိအမျိုးသမီးဂျော်လီစင်ကပြောပါတယ်။ခမကြီးထဲမှာတူကြည့်နေတဲ့အီလွန်မဲဟာဝန်ထမ်းတွေကိုချက်ချင်းပဲအားပေးစကားပြောပြီးကိုယ့်အလုပ်ကိုဆက်ပြီးမှလုပ်ကြဖို့မှာပါတယ်။ငါတို့အဲ့ဒါကိုဖြစ်အောင်လုပ်ကြမယ်။အောင်မြောက်ကိုလုပ်မယ်။စိတ်တက်မကြပါနဲ့လို့လေ။သူကပြောပါတယ်။ဒေါ်လီစင်းကအဲ့ဒီအကြောင်းကိုအခုလိုပြန်ပြောပြပါတယ်။အီလွန်မဲစကားပြောလိုက်တာဟာမျက်လည်ပြလိုက်တယ်လို့ပါပဲတဲ့။ဝန်ထမ်းတွေဟာစိတ်သက်သာရရသွားပြီးသူတို့နေရာတွေစီအလုပ်လုပ်ဖို့ပြန်သွားကြတယ်။သူတို့ဟာစိတ်တက်ပြက်နေရကနေမျောလင်းချက်ပြင်ရလိုက်ကြတယ်။မကြခင်မှာပဲအင်လွတ်မှတ်ကဂျုံတွေးကြီးညာချက်တစ်ဆောင်ထုတ်လိုက်ပါတယ်။စတုထအကျိန်ဖီလ်ကွန်ဝမ်ဂျုံပြန်လွတ်ကျင်ဖို့မရှိမနှောင်းမှာစီစဉ်မယ်လို့ပါ။ဒါတင်မကသေးပါဘူး။ဖီလ်ကွန်နိုင်ဂျုံပြန်ကိုလည်းလွတ်ကျင်မယ်တဲ့။ဒီဒီကောင်မတော်အင်ဂျင်နီယာတွေဟာအရင်ကမအောင်မြင်နဲ့ဂျုံပြန်လွတ်ကျင်မှုကိုတည်တည်ချာချာပြန်ပြောင်းမှဆန်းစစ်ကြတယ်။တတိယအကျိန်ဂျုံပြန်လွတ်ကျင်တော့ကဒုတိယအဆင့်ကအင်ဂျင်ချက်ချင်းမနိုးခဲ့တဲ့အပြစ်ကိုရှာပြီးပြင်နေရတာပါ။နောက်ပြီးဒုတိယကြိမ်ဒုံးပြန်လွတ်တဲ့နှုတ်ကလောင်စာရီပေါင်းပြီးခတ်တဲ့ပြဿနာကိုလည်းသေချာစစ်ဆေးဖြေရှင်းရပါတယ်။ Space H ကအင်ဂျင်နီယာတွေကတော့သူတို့ဟာပြဿနာတွေအလုံးကိုအပြစ်ရှာဖြေရှင်းသွားပြီလို့လည်းယုံကြည်တာကြောင့် Physical One ရဲ့စတုထာလွတ်တဲ့မှုစိတ်အားထက်သန်နေကြပါတယ်။ဒါကြောင့်အင်လွတ်မဟာဒီတစ်ခါမှအတော်စိတ်ပူတယ်ဒီဒီကတုံးပြန်လွတ်ဖို့အတွက်မအောင်မြင်ရင်ပွဲပြီးသွားပါပြီလို့သူကပြောပါတယ်။ Space H မှာပစ္စမအကျိန်တုံးပြန်လွတ်ဖို့ငွေမရှိတော့ပါဘူး။မကြသေးခင်ကမှကုမ္ပဏီအတွက်ဒေါ်လာသန်း100ထည့်လိုက်တာလေအခုသိပ်မကျန်တော့ပါဘူး။စတုထအကျိန် Wilco 1လွတ်တင်ရမှအောင်မြင်ဖို့အလွန်ရေးကြီးတယ်လို့အီလွတ်မတ်ကထပ်ပြောမှပြောပါတယ်။အဲ့ဒါကိုအောင်မြင်အောင်လုပ်နိုင်ရင် American စုရက Space H အပေါ်ယုံကြည်မှုရှိလာပြီးသူတို့ရဲ့ပစ္စည်းတွေကိုအကာတတဲ့ဒုံးပြန်နဲ့ပို့ပေးဖို့အလုပ်တွေအလှနိုင်တယ်။အလုပ်ရမှငွေရမယ်။ငွေရမှပဲဖီလ်ကိုနိုင်ကိုဆက်လုပ်ဖို့အတွက်တခြားစီမံကိန်းတွေဆက်လုပ်လို့ရမှာတဲ့။ဒုံးပြန်တီးဆောက်တဲ့နေရာမှာတတိယကြိမ်ဖီလ်ကိုဝန်ဒုံးပြန်လွတ်တင်တဲ့အချိန်အင်လိုမက်ဟာအလုပ်တွေမှာကိုယ်တိုင်ပါဝင်ခဲ့ပါတယ်။ဒုံးပြန်လွတ်တင်ဖို့နောက်နီးကြကြနေရင်အီလိုမက်ဟာတာဝန်ရှိတဲ့အင်ဂျင်နီယာတွေကိုခေါ်တွေ့ပြီးတော့မိကုန်းတွေဒရက်ဆက်မိပါတယ်။ဒါပေမဲ့လိုအပ်ရင်စီလီကွန်ဟာပြဿနာဖြစ်ရှင်းတဲ့နေရာမှာသူကိုယ်တိုင်ပဲကူညီပေးပါတယ်။ကျွန်တော်တာဝန်ယူထားတဲ့ဒုံးပြန်လွတ်တင်ရေးဟာနေကွင်းနေလို့အီလွတ်မတ်ကကျွန်တော်ကိုသူ့စီတရက်နေချင်းချင်းနေကိုတည်င်းပို့ခိုင်းပါတယ်လို့အင်ဂျင်နီယာဂယ်လဝင်ဘရိုဂန်ကပြောပါတယ်။ဒီခါမှအီလွတ်မတ်ကဘရိုဂန်ကိုဖုန်းဆက်ပြီးဒုံးပြန်အရေးကြီးတဲ့အစိတ်အပိုင်းကိုဂဟီဆိုတဲ့အကြောင်းမေးပါတယ်။သူဖုံးဆက်တာဟာသူ့အိတ်ကအိတ်ခန်းလေးကပါသူကအိတ်ရံလေးကလေးတန်းနဲ့တူတူလေးဖုံးဆက်ပြီးဘရိုဂန်နဲ့သူ့ရဲ့လှုပ်ဖော်ကင်ပဲနေရောက်ဟာဖုန်းနားမှာပူကပ်ပြီးမှနားထောင်နေကြတာဖြစ်ပါတယ်စတုထအကျိဖီလ်ကိုဝမ်ကျုံပြန်လွင့်ချစ်ဖို့ရက်နီးလာတော့သူတို့တွေဟာအမားတွေလှုပ်လာကြပါတယ်အရင်ကလော့အင်ဂျင်လေးမျိုးမှရှိတဲ့ Space H စက်ရုံကတက်ဆင်ပြလိုက်တဲ့ဒုံပြန်ကိုတဲ့ကိုဝမ်ပြားရေရင်ပေါ်တင်ပြီးမှ Quark ကျွန်းကိုပို့ပြီးပါတယ်အခုချိန်မှာတော့အင်လွတ်မတ်နဲ့အင်ဂျင်နီယာတွေကဒုံးပြက်ကိုတဲ့ဂွာချွန်းစီကိုမြေမြရောက်စီချင်လို့လေရင်နဲ့ပို့ဖို့စီစဉ်ချပါတယ်။အင်လွတ်မတ်ကစစ်တပ်ကတစ်ကားနဲ့အမြောက်တွေတဲပို့ပြီးတဲ့
လေရင်ပြင်းကြီးတစ်စီးငါတယ်လေရင်ပေါ်မှာတုံးပြင်ကိုတဲ့ကိုတင်ဆောင်စီပြော့လောက်အဂျီလစ်မျိုးကနေဟိုင်ဝိုင်ကျွန်းကိုပို့မယ်အဲ့ဒီကနေကွာ့ချ်ကျွန်းကိုတင်ပေါ်နေပို့မယ်ကွာ့ချ်ကျွန်းပေါ်ကတုံးပြင်ကိုပစ္စည်းကရိယာတွေတင်ဆက်ပြီးလွတ်တင်ဖို့အုံးလက်ကျွန်းမှာတင်ပေါ်နေပို့ရမယ်တုံးပြင်ကိုတင်ပေါ်နေပို့တာထက်လေရင်ပြင်းနဲ့ပို့တာဟာအချိန်မြန်တယ်လို့အပြည့်အစီအတိအခိုက်နည်းနိုင်လို့အဲ့ဒီအကျန်ဟာကောင်းပါတယ်ဒါပေမဲ့ space engineer တွေဟာလေရင်ပြင်းရဲ့အတွင်းလေဖိအားကိုကမ္ဘာလေထုဗီအားနဲ့တူညီအောင်ဖိအားပေးထားတယ်ဆိုတဲ့အချက်ကိုထည့်ပြောမှမစင်စားမိပါဘူးအဲ့လိုလေဖိအားရှိတဲ့လေရင်ပြင်းထဲမှာတက်လက်မရဲ့ရှစ်ပုံတစ်ပုံအထူးပဲရှိတဲ့ဒုံပြန်ကိုတဲ့တန်ပြန်ဟာလေဖိအားကြောင့်ဘာဖြစ်နိုင်တယ်လဲဆိုတာလည်းမတွေ့မိကြပါဘူးလေရင်ပြန်ဟာလော့အေဂျင်လစ်မျိုးကထွက်ခွာလာပြီးဟိုင်ဝိုင်ကျုံးမှလေးစိတ်မှဆင်းဖို့ပြင်နေတဲ့အချိန်မှာလိုက်ပါလာကြတဲ့သူတွေဟာဒုံပြန်ကိုတဲထားတဲ့အခန်းကဖြောင်းဖြောင်းဖြောင်းဆိုတဲ့ထူးဆန်းတဲ့အံတွေကြားနေရပါတယ်ကျွန်တော်အဲ့ဒီနေရာကိုတွေ့ကြည့်တော့ဒုံပြန်ကိုတဲဟာအက်ကွယ်ပြီးအတန်မြင်နေတာတွေ့ရပါတယ်လို့ Space H ရဲ့ Electronic နည်းပညာဌာနရဲ့ဌာနမှူးဘိုလစ်အော်လ်တန်ကပြောပြပါတယ်ကျွန်တော်အလေးရင်မောင်းသမားကိုလေရင်မစင်ခိုင်းမဲအပေါ်မြင့်မြင့်ပြန်တက်ဖို့အတွက်អော်ပြောလိုက်ပါတယ်။သူကလည်းលីងကိုချက်ချင်းပဲအပေါ်ပြန်တက်လိုက်တယ်လို့သူပြောပါတယ်။ဒုံပြန်ကိုတင်ဟာပလတ်စတစ်ရေဘူးအလွတ်တစ်ခုကိုစောက်ကန်ညှစ်လိုက်တဲ့အခါမှာရေဘူးရဲ့မျက်နှာပြင်ဟာတွန့်လင်းကြေးမွနေတာနဲ့တူပါတယ်။အော်တန်နဲ့အင်ဂျင်နီယာတွေကဒုံပြန်ကိုတဲ့ကိုအကြီးအကျယ်ဖျက်ဆီးခြင်းကနေကင်တင်ဖို့အတွက်အချိန်နိုင်ဝက်ရပါတယ်။ဘာကြောင့်လဲဆိုတော့လីងဟာမစင်ပဲလေထဲမှာဆစ်ပြန်ဖို့ကြံနေတဲ့စီဟာနိုင်ဝဲမောင်းစာပဲကြံတော့လို့ပါ။အော်တန်တို့ကလည်းမောင်းချကြကိုစီနဲ့ဒုံပြန်ကိုတဲ့ကိုအလုံးပိတ်ပက်ချီချတဲ့ပလတ်စတစ်အကာကိုဆွဲပြဲကြတယ်။ပြီးတော့ဂွာရှင်တွေနဲ့ဒုံပြန်ကိုတဲ့ကမူလီတွေကိုရှော့ပြီးကိုတဲ့အတွင်းကလေးဖျားကိုလေးပြန်တဲ့ကလေးဖျားနဲ့တူညီအောင်လှုပ်လိုက်ကြတယ်။နောက်ဆုံးမှာတော့လေးရင်ဟာဟိုင်ဝိုင်ကျုံးကလေးရင်ကွင်းမှာဆင်းသက်လိုက်ပါတယ်။အင်ဂျင်နီယာတွေဟာSpace H ကလူကြီးတွေကိုဖုံးဆက်ပြီးအကြောင်းကြားပါတယ်လူကြီးတယောက်ကတခါလော့အေဂျင်လစ်မျိုးအိတ်မှာအိတ်နေတဲ့ Elon Musk စီဖုံးဆက်ပါတယ်ဒီချိန်ဟာလော့အေဂျင်လစ်မျိုးမှာမနေ့3နိုင်ဖြစ်ပါပြီလော့အေဂျင်လစ်3တက်တာကဒုံပြက်ကိုတဲ့ကိုပြင်ပြင်ပို့အချိန်3လလောက်ကြားလိုက်မယ်လို့ပါဘာကြောင့်လဲဆိုတော့ဒုံပြက်ကိုတဲ့ရဲ့နေရအတော်များများမှာအထဲကိုခြိုက်ဝင်နေပါတယ်နောက်ပြောင်းမှလောက်စာရီတူလောက်ကန်နဲ့ဆက်ထားတဲ့ပိုက်တချုံနဲ့တချုံပစ္စည်းကရိယာတွေဆိုလို့ရှိရင်ကျိုးပြက်နေပါတယ်။အင်လိုမက်ကဒုံပြန်ကို Watch တွန်းအထိတင်မော်နဲ့ပုတ်ခိုင်းပြီးတင်မော်နဲ့ပုတ်ခိုင်းပြီးပြင်ဆင်ရအသင်းသင်းကိုအားဖြစ်တဲ့အနေနဲ့ဆေးလုပေးလိုက်ပါတယ်။ဒုံပြက်ကိုတဲ့ကိုယာယီတဲကြီးတစ်ခုအောက်မှာယာယီတဲကြီးတစ်ခုရဲ့အောက်မှာထားပြီးပြင်ကြပါတယ်။ကျွန်တော်တို့အလုံးတယောက်မှနေရညပါအနားမယူပဲလှုပ်လိုက်ကြတာ။နောက်ဆုံးတော့ပြင်ဆင်တာတွေဟာအော်ဖွဲ့ကောင်းလောက်အောင်ရဲ့တူတူအတွင်ဖြစ်သွားပါတယ်လို့အော်တန်ကပြောပါတယ်